ဒီနေ့ရမက General Microbiology တဲ့ပေါ့နော် Basic Topic နှစ်ခုကိုပြောပြသွားမှာဖြစ်ပါတယ်။အဲ့ဒါတွေက General Considerations of Microorganisms Microorganism ဆိုတာဘယ်လိုမျိုးလေး organism တွေလဲပေါ့နော်အဲ့ဒီအကြောင်းရဲ့ The Classification of Microorganisms Microorganism တွေကိုဘယ်လိုမျိုး classify လုပ်ထားလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်။အဲ့တော့ General Consideration of Microorganism ကိုစကြည့်အောင်ပေါ့နော်။ Microorganisms are living forms that are microscopically in size ဒါကတော့ရှင်းပါတယ်နော်ဒီ microscope နဲ့ကြည့်မှမြင်ရတဲ့ပေါ့နော်အရွယ်အစားရှိတဲ့ living forms သက်ရှိသတ္တဝါလေးတွေကိုမမတို့ကရိုးရိုးရှင်းရှင်းပဲ microorganism လို့ခေါ်လိုက်တယ်သူတို့ကတဲ့ structure ကိုကြည့်မယ်ဆိုလို့ရှိရင် relatively simple ဖြစ်တာကိုတွေ့ရတယ်ပေါ့နော်အဲ့မှာ often unicellular in structure သူတို့ကများသောအားဖြင့်တော့ unicellular ဆဲတစ်လုံးနဲ့ရှိတာကိုတွေ့ရတယ်တဲ့ဒီ living cells တွေအကုန်လုံးကို group နှစ်ခုခွဲလိုက်မယ်ပေါ့နော် prokaryotic cell structure နဲ့ eukaryotic cell structure ဆိုပြီးတော့တဲ့ group နှစ်ခုခွဲထားတယ်ပေါ့အဲ့ဒီမှာ prokaryote တို့ eukaryote တို့ဆိုတာကတဲ့ Greek စကားလုံးကလာတာပေါ့နော်အဲ့မှာ pro ဆိုတာက before ကိုပြောတာ karyon ဆိုတာက nucleus ပေါ့အဲ့တော့ prokaryotic ဆိုတာက before nucleus ပေါ့ဆိုလိုချင်တာကသူ့မှာ nucleus acid မရှိဘူး nucleus နဲ့ဆင်တူတဲ့ nucleus မဖြစ်ခင် structure လေးပဲပါတယ်ပေါ့နော်အဲ့လိုပါတဲ့ organism ကို prokaryotic cell structure ပါတဲ့ organism လို့ခေါ်တယ်နောက်တစ်ခုက eukaryotic ပေါ့ EU ဆိုတာက true ကိုပြောတာ karyon ဆိုတာက nucleus ပေါ့နော်အဲ့တော့ eukaryotic cell structure ရှိတဲ့ organism တွေက true nucleus ပါတဲ့ organism အုပ်စုဖြစ်တယ်ပေါ့နော်အဲ့တော့ဒီ prokaryotic cell structure နဲ့ eukaryotic cell structure ဘာတွေကွာလဲပေါ့နော် prokaryotic cell structure မှာဆိုရင်ခုနကပြောခဲ့သလိုပဲ nucleus မပါဘူးပြီးရင်နောက်တစ်ခုက membrane enclosed structures တွေမပါဘူးပေါ့နော်ဒီ eukaryotic cell structure မှာဆိုလို့ရှိရင်တော့ခုနကပြောခဲ့တဲ့ nucleic acid လည်းပါတယ် membrane enclosed structure တွေလည်းအကုန်ပါတယ်တဲ့ဒီ prokaryotic cell structure ကို eukaryotic cell structure ကိုက single cell organism လေးတွေဖြစ်ကြတယ်เนาะသူတို့နှစ်ခုလုံးက single cell ပဲပြီးရင်သူတို့မှာဒီ replication အတွက်ရော metabolic energy ထုတ်ဖို့အတွက်ရောပေါ့နော်လိုအပ်တဲ့ enzymes တွေ biologic equipment တွေဟာအကုန်ပါတယ်တဲ့ဒီ cells တစ်လုံးထဲမှာပဲပေါ့နော်သူတို့လိုအပ်တဲ့ပစ္စည်းမှန်သမျှအကုန်ပါဝင်တယ်ဆိုတာတွေ့ရတယ်prokaryote ကိုကြည့်အောင်ပေါ့နော် prokaryote ကတဲ့ relatively small in size ရှိတယ်ပေါ့နော် eukaryote တွေနဲ့ယှဉ်တယ်ဆိုလို့ရှိရင်သူရဲ့ structure ကသေးတာကိုတွေ့ရတယ်တဲ့1 micrometer in diameter လောက်ရှိတယ်ပေါ့နော်သူ့မှာ nuclear membrane မပါဘူးတဲ့အဲ့ဒါကြောင့်မို့သူက prokaryote ဖြစ်နေတာပေါ့နော် nucleic acid မပါတဲ့ structure ဖြစ်နေတာနောက်တစ်ခုက chromosome သူ့ရဲ့ chromosome ကိုကြည့်မယ်ဆိုလို့ရှိရင်တဲ့သူက circular in shape ရှိတယ်တဲ့အဲ့ဒီ circle လေးကိုမတို့ကဖြန့်ကြည့်လိုက်တယ်ဆိုလို့ရှိရင်တဲ့1 mm လောက်ရှိတာကိုတွေ့ရတယ်ပေါ့နော်သူရဲ့အလျားကဒီ prokaryote တွေအများစုကတဲ့ဒီ chromosome circular shape chromosome လေးကတဲ့တစ်ခုပဲပါတာကိုတွေ့ရတယ်ပေါ့နော်ဒါပေမဲ့ exception ဆိုတာနေရာတကာမှာရှိတယ်ပေါ့အဲ့တော့သူ့မှာလည်းဒီ chromosome လေးနှစ်ခုပါတဲ့ exception တွေရှိတယ်တဲ့ Brucella mellitansis တို့ Bordetella pseudomallei Vibrio cholerae ပေါ့နော်အဲ့ဒီအုပ်စုတွေမှာဆိုလို့ရှိရင်ဒီ bacteria လေးတွေမှာဆိုလို့ရှိရင်တော့တဲ့ဒီ circular molecule က DNA molecule ကနှစ်ခုပါတာကိုတွေ့ရတယ်နောက်တစ်ခုက eukaryotic cell structure ပေါ့နော် eukaryote တွေမှာကြတော့တဲ့ generally အားဖြင့်ဆိုလို့ရှိရင်တဲ့သူက diploid chromosome ပါတာတွေ့ရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့သူရဲ့ genetic transfer ကိုကြည့်မယ်ဆိုလို့ရှိရင်တဲ့ပထမဦးဆုံးသူက haploid ဂမိလေးတွေပေါ့နော်တဝက်စီပါတဲ့ဂမိလေးတွေက fusion ဖြစ်ပြီးတဲ့အခါကျတော့ဒီ diploid cell offspring လေး zygote လေးဖြစ်လာတယ်ပေါ့နော်အဲဒါကြောင့်မို့ဒီ eukaryote တွေမှာဆိုလို့ရှိရင်သူရဲ့ structure က diploid chromosome ဖြစ်နေတာကိုတွေ့ရတယ်ဒီပုံလေးကကြတော့ prokaryote နဲ့ eukaryote နဲ့ကိုပေါ့နော်ပြထားတာပေါ့ဒီ prokaryote မှာကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာ nucleic acid မပါဘူးเนาะ nuclei လို့ခေါ်တဲ့ structure လေး nucleus နဲ့ဆင်တူတဲ့ structure လေးပဲပါတာတွေ့ရတယ် eukaryote မှာကြတော့ဒီမှာ nucleus ပါတယ်ပေါ့နော်သူရဲ့ nucleus ကို nuclear membrane နဲ့ bound လုပ်ထားတယ်ပေါ့ပြီးတော့ဒီ eukaryote မှာဆိုလို့ရှိရင် membrane enclosed structure လို့ခေါ်တဲ့ပေါ့နော် mitochondria တို့ golgi apparatus တို့ endoplasmic reticulum တို့ပေါ့နော် membrane နဲ့ bound လုပ်ထားတဲ့ structures တွေက eukaryote မှာပါတာတွေ့ရတယ်ပေါ့နော်အဲ့ဒီ structures တွေကဒီ prokaryote မှာဆိုရင်မပါဘူးပေါ့
ဒီ Canine Protista မှာဆိုလို့ရှိရင်တဲ့ဒီ microorganism တွေကိုဘယ်လိုခွဲခြားထားလဲဆိုတော့ higher protist နဲ့ lower protist ဆိုပြီးတော့ခွဲတယ်တဲ့ higher protist မှာဆိုလို့ရှိရင်သူက eukaryotic cell structure ပါတဲ့ organism တွေအကုန်လုံးကို higher protist ထဲထည့်ထားတယ်ပေါ့နော်ဘယ်လို organism တွေလဲဆိုတော့ protozoa, fungus, algae, slime molds ပေါ့အဲ့ဒီအုပ်စုတွေက higher protist ထဲမှာပါတယ်ပြီး lower protist ပေါ့နော်ဒီမှာကျတော့ prokaryotic cell structure ပါတဲ့ organism တွေအကုန်လုံးကို lower protist ထဲထည့်ထားတယ်တဲ့သူကကျတော့ဘာကောင်တွေပါလဲဆိုတော့ true bacteria including spirochetes and actinomycetes ပေါ့အဲ့ဒီအုပ်စုတစ်စုပါမယ် mycoplasma အုပ်စုပါမယ် rickettsia and coxillae အုပ်စုပါမယ် chlamydia အုပ်စုပါမယ်ပေါ့အဲ့တော့ဒီမှာ mycoplasma rickettsia chlamydia တို့ကဒီဘက်တီးရီးယားထဲမှာမပါဘူးလားဆိုတော့မဟုတ်ဘူးပေါ့နော်ဒီ၃ခုကလည်းဘက်တီးရီးယားထဲမှာတော့ပါတယ်ဒါပေမဲ့သူတို့ဒီ true bacteria လို့ပြောလို့မရဘူးဘက်တီးရီးယားနဲ့မတူတဲ့ structures တွေ properties တွေသူတို့မှာရှိနေရပေါ့နော်အဲ့ဒါကြောင့်မို့ဒီကောင်တွေကဘက်တီးရီးယားပဲမဲ့လေသူတို့ကိုအုပ်စုသက်သက်ခွဲထားတယ်ပေါ့နော်အဲ့တော့ပထမဆုံး higher protist ထဲက protozoa အုပ်စုကိုကြည့်ရအောင်ပေါ့နော် protozoa အုပ်စုတွေကတဲ့ non photosynthetic သူတို့ကတဲ့ photosynthesis လုပ်နိုင်တဲ့အစွမ်းသက်တည်းသူတို့မှာမပါဘူးပေါ့နော် protozoa လေးတွေကိုကြည့်လိုက်ရင်တဲ့ unicellular organism ဖြစ်တာကိုတွေ့ရတယ်ပေါ့နော်သူတို့မှာတဲ့ nucleus နဲ့ cytoplasm ကို clearly differentiated လုပ်ပေးထားတဲ့ protoplasm ဆိုတဲ့ structure လေးပါတာကိုလည်းတွေ့ရတယ်ပေါ့နော်သူ့ရဲ့ detail structure ကတော့ eukaryotic cell structure ဖြစ်တယ်ပေါ့သူ့ရဲ့ movement ဒီ protozoa လေးက movement လည်းလုပ်နိုင်တယ်ပေါ့နော်ဘာတွေအားဖြင့်လုပ်တယ်လဲဆိုရင်တချို့အကောင်လေးတွေကတချို့ organism လေးတွေက pseudopodia နည်းဖြင့်လုပ်တယ်တချို့ organism လေးတွေက cilia တချို့ organism လေးတွေက flagella နည်းနဲ့လုပ်တယ်ပေါ့အဲ့မှာ pseudopodia ဆိုတာက pseudo ဆိုတာအတူကိုပြောတာပေါ့နော် podia ကခြေထောက်လက်ပေါ့သူတို့မှာခြေထောက်လက်ထောက်အဆစ်တွေမပါပေမဲ့ပေါ့နော်သူတို့ movement လုပ်ချင်တဲ့ခါကျရင်ဒီလိုအဝါရောင်ကောင်လေးလိုပဲပေါ့နော်သူတို့ရဲ့ cytoplasmic membrane လေးကရှေ့ထွက်လာပြီးတော့ pseudopodia လေးတွေနဲ့ movement လုပ်မယ်ပေါ့နောက်တစ်ခုက cilia ပေါ့ဒီအကောင်လေးရဲ့ပတ်ပတ်လည်မှာဆိုလို့ရှိရင်ပေါ့နော်ဒီတိုးတိုးဆိတ်ဆိတ်အမွှေးလေးတွေအများကြီးပါတယ်ပေါ့နော်အဲ့လိုမျိုးဟာလေးတွေကို cilia လို့ခေါ်တယ်သူကကြတော့ cilia နည်းအားဖြင့်သူ့ရဲ့ movement ကိုလုပ်မယ်ပေါ့နောက်တစ်ခုက flagella ပေါ့ဒီအကောင်လေးမှာဆိုရင် flagella ကတစ်စုံပါတာတွေ့ရတယ်เนาะတချို့organism တွေမှာဆိုရင်နှစ်စုံသုံးစုံပေါ့เนาะအဲ့လိုမျိုးပါတာလည်းရှိတယ်ဒီ flagella လေးရာကြတော့သူ့ရဲ့ဘေးမှာပေါ့နော် undulating membrane ဆိုပြီးတော့တွန့်ခေါက်နေတဲ့ membrane လေးရှိတယ်သူတို့ movement လုပ်ချင်တယ်ဆိုရင်ဒီ membrane လေးရဲ့အကူအညီနဲ့ပေါ့နော် movement ရွေးရှားတာကိုတွေ့ရတယ်ပေါ့နော်နောက်တစ်ခုက reproduction ကကြတော့တဲ့သူက asexuallyရော sexually ရရောတဲ့ reproduce လုပ်တာကိုတွေ့ရတယ်တဲ့ asexually ရဆိုလို့ရှိရင် simple binary fission နည်းအားဖြင့်လည်းလုပ်တယ် multiple fission နည်းအားဖြင့်လုပ်တဲ့organism တွေလည်းရှိတယ်ပေါ့နော် sexually ရဆိုလို့ရှိရင်တော့တဲ့ conjugation or syngamy နဲ့လုပ်တယ်ပေါ့အဲ့တော့ cultivation ကကြတော့တဲ့ inanimate culture media ပေါ်မှာတဲ့သူကပေါက်ဖွားနိုင်တယ်တဲ့ inanimate ဆိုတော့သက်မဲ့ကာချာမီဒီယာပေါ့နော်သက်မဲ့ကာချာမီဒီယာပေါ်မှာသူ့ကိုမွေးမြူလို့ရတယ် existence ကိုကြည့်မယ်ဆိုရင်သူကဘယ်နေရာတွေမှာတွေ့နိုင်လဲပေါ့နော်ဘယ်နေရာတွေမှာသူနေတယ်လဲဆိုရင် saprophytic ပေါ့နော်အပုပ်ဆွေးကောင်စားကောင်နေနဲ့လည်းနေတယ် parasitic ကပ်ပါးကောင်နေနဲ့လည်းနေတယ်ပေါ့သူ့ကိုကြည့်ရင်ဒီမှာ common cell or pathogenic ပေါ့သူကလူကိုဒုက္ခမပေးတဲ့ common cell အကောင်နေနဲ့လည်းဖြစ်နိုင်တယ် pathogenic ရောဂါပေးနိုင်တဲ့ပေါ့နော် organism အနေနဲ့လည်းဖြစ်နိုင်တယ်တဲ့အဲ့တော့ဒါက binary fission ကိုအမပုံလေးနဲ့ပြန်ပြထားတာပေါ့နော်ပထမဦးဆုံးဒီမှာ parent cell လေးရှိတယ်ပေါ့ parent cell လေးကနေမှသူက reproduction လုပ်တော့မယ်ဆိုလို့ရှိရင်တဲ့DNA ကအရင်ဆုံး duplicate ဖြစ်တယ်ပေါ့နော် DNA အထဲမှာရှိတဲ့ nucleus လေးကစပြီးကွဲတယ် nucleus နှလုံးကွဲပြီးသွားပြီဆိုလို့ရှိရင် cytoplasm ကပါလိုက်ကွဲတယ်ပေါ့အဲ့မှာနောက်ဆုံးကြတော့သူတို့ဂျားထဲမှာလုံးဝမဆက်တော့ဘဲနဲ့ပေါ့နော်daughter cell နှစ်ခုလေးထွက်လာတယ်ပေါ့အဲ့လိုမျိုးဒီအားဖြင့် reproduction လုပ်တာကို binary fission လို့ခေါ်တယ်ပေါ့နော်နောက်တစ်ခုက multiple fission ပေါ့ multiple ဆိုတော့တစ်ခါတည်းမှာအများကြီးကွဲမှာပေါ့နော်ဒါကပထမဆုံး parent cell လေးရှိတယ်ပေါ့သူက reproduction လုပ်တော့မယ်ဆိုလို့ရှိရင်သူ့ထဲမှာဒီ nucleus တွေအများကြီးနဲ့ cyst တွေပေါ်လာတယ်ပေါ့နော်အဲ့ရမှာတစ်ဆင့်cytoplasm တွေထဲမှာဖြစ်လာပြီးတဲ့အခါကျတော့ဒီ parent cell ကစစ်က break down ဖြစ်သွားတယ် break down ဖြစ်သွားတဲ့အချိန်မှာ daughter cells တွေကအများကြီးတစ်ခါတည်းထွက်လာတယ်ပေါ့နော်အဲ့လိုနည်းအားဖြင့် reproduction လုပ်တာကို multiple fission လို့ခေါ်တယ်
နောက်တစ်ခုက conjugation ပေါ့နော် conjugation ဆိုတာကကြတော့ sexual reproduction တွေက method တစ်ခုပေါ့နော်သူကကြတော့ဒီ cell တစ်ခုနဲ့တစ်ခုကြားထဲမှာမရှိတဲ့ပစ္စည်းတွေအလဲလှယ်လောက်ကြတာပေါ့နော်အဲ့လိုမျိုးနည်းအားဖြင့် reproduction လုပ်တာကို conjugation လို့ခေါ်တယ်ဒီမှာဆိုရင်တော့ donor cell နဲ့ recipient cell နဲ့ရှိတယ်ပေါ့နော်ဒီ recipient cell ဘက်မှာတော့ဒီဘက်မှာတော့သူ့မှာပေးစရာမရှိဘူးပေါ့လေ donor cell မှာဒီ recipient နဲ့မတူတဲ့ F plasmid လေးပါတယ်ပေါ့သူတို့ bacteria နှစ်ကောင် organism နှစ်ခုတွေ့ကြတဲ့အခါကျတော့သူ့မှာမပါတဲ့ဟာကိုဒီဘက်က donor ကပေးမယ်ပေါ့နော်ပေးမယ်ဆိုလို့ရှိရင်သူကဒီ pilus လို့ခေါ်တဲ့ structure လေးပေးမယ်လူဘက်မှာပါရတယ်ပေါ့ဒီ pilus ရဲ့အကူအညီနဲ့သူတို့နှစ်ခုက cell ကပူသွားပြီးရဲ့အခါကျတော့သူကပေါင်းကူးတရားလေးလို့လုပ်ပေးတာပေါ့နော်အဲ့လိုလမ်းကြောင်းလေးဖြစ်အောင်လုပ်ပေးတယ်ပေါ့အဲ့မှာလမ်းကြောင်းလေးဖြစ်လာပြီဆိုလို့ရှိရင်ဒီ F plasmid ကို donor ကပေးမယ်ဆိုတော့သူက copy တစ်ခုပွားလိုက်တယ်ပေါ့နော် DNA polymerase ရဲ့အကူအညီနဲ့ copy တစ်ခုပွားလိုက်တယ်ပွားပြီးတော့ရလာတဲ့ copy ကိုဒီဘက်က recipient ကိုပေးလိုက်တယ်ပေါ့နော်အဲ့မှာသူတို့ပစ္စည်းတွေအလဲလှယ်လုပ်ပြီးသွားတဲ့အခါကျလို့ရှိရင်သူတို့နှစ်ခုက cell နှစ်ခုကပြန်ကွဲသွားတယ်ပြန်ခွဲသွားပြီးတော့ဒီအစတုန်းက recipient လေးကအခုကျတော့ new donor ဖြစ်လာတယ်ပေါ့နော် new donor ကဒီမှာ F plasmid လေးရသွားပြီ F plasmid ပါတဲ့အခါကျတော့သူ့လိုမျိုးနောက်ထပ်ပေါ့နော်အစတုန်းက F plasmid မပါတဲ့ bacteria လေးတွေကိုပေးဖို့အတွက်သူ့မှာလည်းဒီမှာ pilus လေးရလာပြီပေါ့နော်အဲ့လိုနည်းအားဖြင့်သူတို့ကဒီပစ္စည်းတွေလဲလှယ်ကြတယ်ပေါ့အဲ့ဒါကို conjugation လို့ခေါ်တယ်နောက် sexually reproduction နောက်တစ်ခုက syngamy ပေါ့နော် syngamy ကကြတော့ဒီမှာmale gamete နဲ့ female gamete နဲ့ရှိတယ်ပေါ့နော်ဒီဘက်မှာဆိုရင် male နဲ့ဒီဘက်မှာဆိုရင် female gamete ရှိမယ်ပေါ့နော် gamete နှစ်ခုပေါင်းပြီးရဲ့အခါကျတော့နောက်ဆုံးမှာ zygote လေးဖြစ်လာတယ်ပေါ့အဲ့လိုနည်းအားဖြင့်reproduction လုပ်တာကို syngamy လို့ခေါ်တယ်ပေါ့နော်ဒါကြတော့ inanimate culture media ပေါ့နော် inanimate culture media ပေါ်မှာဒီ protozoa လေးတွေကပေါက်ဖွာနိုင်တယ်အဲ့တော့သူတို့ကိုဒီမွေးမြူမယ်ဆိုလို့ရှိရင်ပေါ့နော် specimen တွေကနေမှယူပြီးရဲ့အခါကျတော့ဒီ inanimate culture media ပေါ်မှာဒီလိုမျိုးဆွဲလိုက်မယ်ပေါ့နော်ဆွဲပြီးရဲ့အခါကျတော့သူတို့ကြိုက်တဲ့ temperature ရှိတဲ့ incubator ထဲမှာထားပြီးတော့တရက်ထားလိုက်မယ်ဆိုရင်ပေါ့လေနောက်ရက်ကျရင်သူတို့အကောင်လေးတွေပေါက်လာတာတွေ့ရလိမ့်မယ်ပေါ့နော်နောက်ထပ်ဒီ higher protists တွေကနောက်ထပ်တစ်အုပ်စုက fungus ပေါ့နော် fungus ကလည်း photosynthetic မလုပ်နိုင်တဲ့ပေါ့နော်အုပ်စုတစ်စုဖြစ်တယ်သူက eukaryotic microorganism ထဲမှာဆိုရင်တော့ကြီးတယ်ပေါ့နော်အရွယ်အစားကြီးတဲ့ organism ဖြစ်တယ်တဲ့သူကတဲ့ rigid cell wall ပါတာကိုတွေ့ရတယ်ပေါ့နော်သူ့ရဲ့ structure ကိုကြည့်မယ်ဆိုလို့ရှိရင် cynocytic or unicellular ပေါ့ cynocytic ဆိုတာကဒီ cytoplasm ထဲမှာ nucleus တွေအများကြီးကိုပါတာပေါ့နော်အဲ့ဒါကို moles လို့လည်းခေါ်တယ်တဲ့နောက်တစ်ခုက unicellular ကိုကြတော့သူက yeast လို့လည်းခေါ်တယ်ပေါ့ structure ကတော့ eukaryotic cell structure ရှိတယ်သူ့ရဲ့ reproduction ကလည်း sexually or asexually ပေါ့နော်နှစ်ခုလုံးနဲ့ reproduce လုပ်နိုင်တယ်သူကကြတော့ဘာနည်းနဲ့လုပ်လဲဆိုတော့ spores အားဖြင့်ပေါ့နော် spores တွေနဲ့ reproduction လုပ်တာတွေ့ရတယ်တဲ့ existence ကလည်း protozoa နဲ့တူတူပဲပေါ့နော် saprophytic or parasitic ဖြစ်နိုင်တယ် common cell or pathogenic ဖြစ်နိုင်တယ်ဒါကဒီပုံလေးတွေပေါ့နော်ဒီဘက်ကအမဲရောင်ရှိတဲ့ဟာကျတော့ moles ပေါ့နော်သူကဒီပေါင်မုန့်မှာမှုတ်တက်တဲ့ဟာလိုမျိုးပေါ့လေအဲ့လိုမျိုးအရောင်မျိုးစုံဖြစ်နိုင်တဲ့အစိမ်းရောင်အနီရောင်အဝါရောင်ပေါ့နော်ဒီမှာဆိုတော့အမဲရောင်မိုးပေါ့သူကကြအဲ့လိုအပြန်ကားလိုက်ကြီးရှိတယ်ပေါ့နောက်တစ်ခုက yeast ကကြတော့သူကဒီလိုအလုံးလုံးလေးတွေပဲပေါ့နော်ဖြစ်နေတာကိုတွေ့ရတယ်ပြောင်ပြောင်ချောချောအလုံးလေးတွေပေါ့လေအဲ့ဒါကဒီ naked eye နဲ့မြင်ရတဲ့ဟာပေါ့ဒီဘက်ကပုံကကြတော့ microscope အောက်မှာမြင်ရတဲ့ဟာပေါ့နော် microscope အောက်မှာဆိုလို့ရှိရင်ဒီ yeast လေးတွေကဒီလိုအလုံးလေးတွေပေါ့နော်အလုံးလုံးလေးတွေတွေ့ရမယ်ပြီးရင်သူ့မှာ button လေးတွေရှိရဆိုရင်တော့အဲ့အလုံးလေးတွေကနှစ်ဆင့်လေးဖြစ်နေတာကိုတွေ့ရလိမ့်မယ်ပေါ့နော်အဲ့ဒါက yeast ပေါ့နောက်တစ်ခုကမိုးကကြတော့မျိုး branching တွေအများကြီးနဲ့ပေါ့နော် hyphae တွေနဲ့တွေ့ရလိမ့်မယ်တစ်ခုနဲ့တစ်ခုကြားမှာ septa လေးတွေကပါခြင်းလဲပါမယ်ပါခြင်းမလည်းပါမယ်ပေါ့နော်ဒီဘဝလေးတွေကြတော့သူ့ရဲ့ဒီ reproduction လုပ်ဖို့အတွက် spore လေးအလုံးလေးတွေပေါ့နော်အဲ့ဒါက yeast နဲ့ mold ပေါ့
နောက်တစ်ခုက LG ပေါ့နော် LG ကကြတော့ဒီမှာကြည့်လိုက်ပုံမှာဆိုလို့ရှိရင်အစိမ်းရောင်တွေတွေ့ရတယ်ပေါ့အဲ့ခါကျတော့သူ့မှာ chlorophyll တွေ chloroplast တွေပါနေတဲ့အတွက် photosynthesis လုပ်နိုင်တယ်ပေါ့အဲ့ဒီကနေမှာအောက်ဆီဂျင်ကိုလည်းထုတ်ပေးတယ်ပေါ့လေ photosynthesis ရဲ့ဒီ product အနေနဲ့သူကတဲ့ unicellular လည်းဖြစ်နိုင်တယ် multicellular လည်းဖြစ်နိုင်တယ်တဲ့တချို့ LG တွေကတဲ့တောက်ဆင်ထုတ်တယ်တောက်ဆင်ထုတ်တဲ့ခါကျတော့လူတွေတချို့ animals တွေကစားမိတယ်ဆိုလို့ရှိရင်တဲ့ poisonous ဖြစ်နိုင်တာကိုတွေ့ရတယ်ပေါ့နော်structure ကကြတော့လဲသူလဲ eukaryotic cell structure ထဲမှာပဲပါတယ် reproduction ကသူက sexual reproduction မှာဆိုလို့ရှိရင်တဲ့ gametes နဲ့လုပ်ပြီးတဲ့ခါကျတော့ asexual reproduction မှာဆိုရင်တဲ့ spores တွေနဲ့လုပ်တာကိုတွေ့ရတယ်တဲ့နောက်တစ်ခုက slime mold ပေါ့ slime mold ကကြတော့တဲ့အရင်တော့ကကြတော့သူက fungus နဲ့တူတယ်ဆိုပြီးတော့ပေါ့နော် fungus ထဲကိုထည့်ထားတယ်ပေါ့ fungus အုပ်စုထဲမှာပါတယ်ပေါ့လေအခုကျတော့သူကဒီ fungus နဲ့analogous ပေါ့နော်တူရုံပဲတူတယ်ဆိုပြီးတဲ့ခါကျတော့ slime mold ဆိုပြီးတော့သက်အုပ်စုတစ်စုခွဲလိုက်တယ်ပေါ့နော်သူကလည်း fungus လိုမျိုးပဲ cynocytic nucleus တွေအများကြီးပါတယ်ပေါ့နော်သူ့မှာဆိုရင်ဒီ cytoplasm mass ထဲမှာတဲ့ multinucleated ဖြစ်နေတဲ့ဟာကိုတွေ့ရတယ်အဲ့လိုမျိုး structure ရှိတဲ့ဟာကိုဒီ slime mold မှာဆိုရင်တော့တဲ့ plasmodium လို့ခေါ်လိုက်တယ်တဲ့အဲ့လိုမျိုး plasmodium structure အထိရောက်လာပြီဆိုလို့ရှိရင်ပေါ့နော်သူက microscopic မျက်လုံးနဲ့မြင်ရတဲ့ size ဖြစ်လာပြီတဲ့ပြီးလို့ရှိရင်ဒီမှာဒီလို stalk နဲ့ body လေးနဲ့ပေါ့နော် stalk နဲ့ body လေးနဲ့ဖြစ်လာပြီးတဲ့အခါကျတော့တဲ့အဲ့ဒီဟာတွေကနေမှ individual motile cells တွေဖြစ်လာတယ်ပေါ့နော်ဒီတော့ဒါ higher protists ထဲမှာပါတယ် groups ၄ခုပြီးသွားပြီပေါ့နော်နောက်တစ်ခုက lower protists ထဲမှာပါတယ် bacteria ပေါ့ bacteria ကလည်းဒီမှာ small microorganism လေးဖြစ်တယ်ပေါ့နော်သူက prokaryotic cell structure ရှိတယ်အဲ့မှာဆိုရင်တဲ့ bacteria တွေကတဲ့ rigid cell wall ရှိတယ်တဲ့ပြီးလို့ရှိရင် unique genetic transfer လည်းရှိတယ်ပေါ့နော်သူတို့ကြားထဲမှာတချို့ bacteria လေးတွေကတော့တဲ့ photosynthesis လုပ်နိုင်တာကိုတွေ့ရတယ်ပေါ့နော်ဒါပေမဲ့ photosynthesis လုပ်နိုင်တဲ့ bacteria တွေကကြတော့တဲ့ medically important မဖြစ်ဘူးတဲ့လူတွေကိုရောဂါပေးတဲ့ဒုက္ခပေးတဲ့ bacteria တွေမဟုတ်တာတွေ့ရတယ်ပေါ့နော်အဲ့တော့ structure ကတော့ prokaryotic cell structure ရှိတယ်ပြီးတော့ bacteria လေးရဲ့ shape ကိုကြည့်မယ်ဆိုရင်တဲ့ spherical ရော oval shape ရှိတယ်ဆိုရင်ဒီ microderms နဲ့ မတို့က cork လို့ခေါ်တယ်ပေါ့နော်ဒီဘက်မှာဒီလို အဝိုင်းလေးတွေပေါ့အဲ့လိုမျိုးရှိတဲ့ဟာကို cork လို့ခေါ်တယ်နောက်တစ်ခုကကြတော့ rock shape ပေါ့ rock shape ရှိတဲ့ဟာကိုကြတော့ baseline လို့ခေါ်မယ်တဲ့ဒီဘက်မှာပေါ့နော်ဒီလိုမျိုးအချောင်းချောင်းလေးရှိတဲ့ဟာကို baseline လို့ခေါ်တယ်တကယ်လို့သူကဒီအလုံးလည်းမဟုတ်အချောင်းလည်းမဟုတ်ကြားထဲမှာပေါ့နော်ဒီ baseline လေးတွေကနည်းနည်းတိုနေတာပေါ့လေအဲ့လိုမျိုးဆိုလို့ရှိရင်တော့ဒီမှာ coco baseline လို့ခေါ်တာကိုတွေ့ရတယ်နော်ပြီးရင် comma shape ရှိတဲ့ဟာပေါ့ comma shape ရှိတဲ့ဟာကိုကြတော့ vibrios လို့ခေါ်တယ်တဲ့ဒီမှာဆိုရင်ဒီဘက်ကခါလေးပေါ့နော်သူကဒီလိုမျိုးပေါ့ဒါလေးကကြတော့ဒီ comma လေးနဲ့တူပြီးတဲ့ခါကျတော့ပေါ့နော်အောက်ကဒီအချောင်းလေးနဲ့တူတယ်ပေါ့အဲ့ဒါက vibrios ပေါ့နော်ပြီးရင် spiral shape ရှိတဲ့ဟာနှစ်မျိုးရှိတယ်တဲ့ flexus ဖြစ်တာနဲ့ non flexus ဖြစ်တာနဲ့ပေါ့နော်အဲ့ဒါက spirella နဲ့ spirochetes နဲ့ပေါ့ဒီမှာဆိုရင်ဒီမှာ spirochetes လေးပေါ့နော်နောက်တစ်ခုကကြတော့ actinomycete အုပ်စုကကြတော့ filamentous ပေါ့နော် filament လေးနဲ့တူပြီးတော့ branch တွေရှိတယ်ပေါ့အဲ့လိုမျိုး shape ရှိတဲ့ဟာကို actinomycete အုပ်စုထဲမှာပါတယ်ပေါ့နော်ဒါကဒီအောက်ကပုံပေါ့နော်ဒီမှာ branch တွေအများကြီးရှိနေတာတွေ့ရလိမ့်မယ်နောက်တစ်ခုက movement ပေါ့နော်တချို့ bacteria တွေကြတော့တဲ့ဒီ flagella လေးတွေပါတယ်ဆိုလို့ရှိရင်သူတို့က flagella နဲ့ motile ဖြစ်တယ်ပေါ့နော်ဒါပေမဲ့ bacteria တိုင်းတော့မဟုတ်ဘူးတချို့ပဲပေါ့နော်သူ့ရဲ့ reproduction ကကြတော့တဲ့ simple binary fission နည်းနဲ့တဲ့ကွဲပွားတာကိုတွေ့ရတယ်ပေါ့နော်ဒီ cultivation ဆိုရင်လည်း inanimate culture media ပေါ်မှာသူလည်းပေါက်ဖွားနိုင်တယ်ပေါ့နော်ဒါပေမဲ့နေရာတကာမှာ exception တွေရှိတဲ့အတွက်သူ့မှာလည်း exception ရှိတယ်တဲ့ဒီ mycobacterium leprae နဲ့ treponema pallidum ဆိုတဲ့ဒီ bacteria နှစ်ကောင်ကကြတော့တဲ့ inanimate culture media ပေါ်မှာမပေါက်နိုင်ဘူးပေါ့နော်သူတို့ကိုမွေးချင်တယ် cultivate လုပ်ချင်တယ်ဆိုလို့ရှိရင်ဒီ laboratory animals တွေရဲ့ food pad လေးတွေမှာပေါ့နော်အဲ့မှာမွေးလို့ရတယ်ဒီ bacteria လေးတွေရဲ့ existence ကိုကြည့်မယ်ဆိုလို့ရှိရင်လည်းသူက saprophytic ရော parasitic ဖြစ်နိုင်တယ် commensal ရော pathogenic ဖြစ်နိုင်တယ်ပေါ့နော်လူတွေကိုဒုက္ခမပေးဘဲအကျိုးပြုတဲ့ bacteria တွေလည်းရှိသလိုမျိုးဒုက္ခပေးတဲ့ရောဂါပေးတဲ့ pathogenic bacteria တွေလည်းရှိတယ်ပေါ့နော်
အဲ့တော့ mycoplasma ပေါ့ mycoplasma ကိုတဲ့အရင်တုန်းကတဲ့ PPL လို့ခေါ်တယ်ပေါ့နော် pluro pneumonia like organism လို့ခေါ်ခဲ့တယ်သူကလည်း prokaryotic in structure ပဲဖြစ်တယ်ဒါပေမဲ့သူကဘက်တီးရီးယားထဲမှာပါပေမဲ့ true bacteria နဲ့ဘယ်နားမှာကွာနေလဲဆိုတဲ့အခါကျတော့တဲ့ they are small size သူတို့ရဲ့ size ကဘက်တီးရီးယားထက်ပိုသေးငယ်တယ်ပေါ့နော်ပြီးလို့ရှိရင် rigid cell wall သူတို့မှာမပါဘူးတဲ့အဲ့နေရာနဲ့ပေါ့နော်ဒီဘက်တီးရီးယားနဲ့ကွဲနေတာကိုတွေ့ရတယ်ပေါ့ဒါပေမဲ့သူကဒီ smallest simplest bacteria အုပ်စုထဲမှာတော့ပါတယ်ပေါ့နော် true bacteria နဲ့ပဲဒီမတူတဲ့ characteristics လေးတွေရှိနေတာဖြစ်တယ်ပေါ့သူရဲ့ structure ကခုနပြောခဲ့သလိုပဲ rigid cell wall မပါဘူးမပါတဲ့ခါကျတော့ highly pleomorphic ဖြစ်တယ်ပေါ့နော် structure ကသူ့ရဲ့ပုံစံကတိတိကျကျမရှိဘူးပေါ့နော် with indefinite shape ပေါ့ shape ကိုသေချာလေးပြောလို့မရဘူးတဲ့သူ့ရဲ့ cultivation ကလည်း cell free medium မှာသူက grow လုပ်နိုင်တယ်ပေါ့နော်အဲ့တော့ inanimate culture medium မှာတော့မွေးလို့ရတယ်ဒါပေမဲ့ enriched with serum တွေတို့ထည့်ပေးရမယ်ပေါ့နော် serum ထည့်ပေးမှသာသူကပေါက်ဖွားနိုင်တယ် grow လုပ်နိုင်တယ်ပေါ့သူ့ရဲ့ existence ကလည်းတူတူပဲ saprophytic or parasitic ဖြစ်နိုင်တယ် common cell or pathogenic ဖြစ်နိုင်တယ်နောက်တစ်ခုက Rickettsia တွေပေါ့ Rickettsia တွေကလည်းဒီ prokaryotic cell structure ရှိတဲ့ microorganism တွေပဲဒါပေမဲ့သူတို့မှာလည်း true bacteria နဲ့မတူတဲ့ပေါ့နော်အချက်တွေရှိတယ်ပေါ့သူကလည်းခုနက mycoplasma လိုပဲ bacteria ထက်စာလို့ရှိရင်သူကအရန်သေးတယ်ပေါ့နော်ပိုပြီးတော့ smaller ဖြစ်တယ်နောက်တစ်ခုထူးခြားတာက obligate intracellular parasite obligate intracellular parasite ကဒီ microorganism တွေအားလုံးထဲမှာကြည့်မယ်ဆိုလို့ရှိရင်၃အုပ်စုပဲရှိတယ်ပေါ့နော်ဒီ Rickettsia အုပ်စုရဲ့နောက်တစ်ခါလာမယ့် Chlamydia အုပ်စုရဲ့နောက်ဆုံးကတော့ bacteria တော့မဟုတ်ဘူးပေါ့နော် virus အုပ်စုရဲ့အဲ့ဒီအုပ်စု၃ခုကတော့ obligate intracellular parasite ဖြစ်တယ်ဒီ host ရဲ့ cell တွေထဲမှာပဲနေနိုင်တယ်ပေါ့နော်အဲ့ cell တွေထဲမှာပဲ grow လုပ်နိုင်တယ်အပြင်ရောက်သွားရင်သူတို့ကမရှင်နိုင်တော့ဘူးပေါ့နော်အဲ့တော့ဒီ obligate intracellular parasite ထဲမှာပါတဲ့အုပ်စု၃ခုကိုမှတ်ထားရမယ်ပေါ့နော်reproduction ဆိုလို့ရှိရင်ဒီ Rickettsia တွေက bacteria နဲ့တူတူပဲပေါ့နော် binary fission နည်းအရခွဲကြတယ်နောက်တစ်ခုက cultivation ပေါ့နော်သူကခုနပြောခဲ့သလို obligate intracellular parasite ဖြစ်တဲ့အတွက် cell free medium မှာသူကမပေါက်နိုင်ဘူးပေါ့နော်သူ့ကိုမွေးမြူလို့မရဘူးတဲ့သူ့မှာလည်း exception တစ်ကောင်တော့ရှိတယ်ပေါ့နော် Rockalimia quintana ပေါ့နော်အဲ့အကောင်ပေါ့အဲ့ဒီ Rickettsia အုပ်စုတွေကဒီ genus နဲ့ဒီ species ရှိတဲ့bacteria တစ်ကောင်ကတော့တဲ့ black ega ပေါ်မှာပေါက်နိုင်တာကိုတွေ့ရတယ်ပေါ့နော် black ega ပေါ်မှာသူ့ကိုမွေးမြူလို့ရတယ်တဲ့အဲ့တော့တခြားRickettsia တွေကိုကြတော့တဲ့ဘယ်မှာ cultivate လုပ်မလဲဆိုလို့ရှိရင်တဲ့ yolk sac မှာလုပ်လို့ရတယ်နော် yolk sac of developing chick embryo ဒါမှမဟုတ်လည်း pigs တို့ mice တို့မှာဆိုရင်တဲ့သူ့ကိုမွေးမြူလို့ရတယ်တဲ့သူ့ရဲ့ existence ကလည်းပေါ့နော် parasitic အနေနဲ့သူကနေတယ်ပေါ့ဘာဖြစ်လို့လဲဆိုတော့သူက cells ထဲမှာပဲနေနိုင်တာဖြစ်တဲ့အတွက် saprophytic အနေနဲ့တော့မနေနိုင်တော့ဘူးပေါ့နော် parasite အနေနဲ့ပဲကပ်ပါးကောင်အနေနဲ့ပဲနေနိုင်တယ်အဓိကအဖြစ်ဘယ်သူမှကပ်ပါးနေရလဲဆိုတော့ arthropods တွေမှာနေတာ ticks တွေ mice တွေ fleas တွေ lice တွေမှာနေတယ်ပေါ့နော်အဲ့ခါကျတော့လူတွေစီကိုတိရစ္ဆာန်တွေစီကိုဘယ်လို infection ပေးမလဲဒီအကောင်တွေကကိုက်တဲ့ခါကျမှပဲသူက infection ရမယ်ပေါ့နော်နောက်တစ်ခုကကောက်စက်လေးဒီကောက်စက်လေးတွေကိုလည်းအရင်တုန်းကကြတော့ Rickettsia အုပ်စုထဲမှာထည့်ထားတယ်ပေါ့နော်နောက်ဒီလိုမျိုး research တွေလုပ်ရင်းနဲ့တွေ့လာတာကကြတော့သူကဒီ true Rickettsia နဲ့မတူတဲ့အချက်တွေရှိနေတယ်ပေါ့သူမှာ distinct ဖြစ်တဲ့ properties တွေရှိနေတယ်အဲ့ဒါကြောင့်မို့ Rickettsia အုပ်စုထဲကနေဖယ်ထုတ်ပြီးတဲ့အခါကျတော့ကောက်စက်လေးအုပ်စုဆိုပြီးတော့တသက်ထပ်ပြီးတော့ခွဲလိုက်တယ်ပေါ့နော်သူ့ကိုကြည့်မယ်ဆိုလို့ရှိရင် Diplobacilli သူက bacilli ဟိုမှာနှလုံးတွဲလေးတွေနေတယ်ပေါ့နော်နှစ်ချောင်းတွဲလေးတွေပေါ့လေနှစ်ချောင်းတွဲလေးတွေနေတာတွေ့ရတယ်ပြီးရင်သူ့ရဲ့ shape ကလည်း pleomorphic ဖြစ်တယ်တဲ့ပြီးတော့သူက filter တွေပဲဖြစ်တယ်ဒီ filter နဲ့စစ်ချလိုက်လို့ရှိရင်အပေါ်မှာမကျန်ခဲ့ဘဲနဲ့ပေါ့နော်အောက်ထဲကိုကျသွားလို့ filter တွေပဲဖြစ်တော့ size ကပေါ့နော်ဒီ Rickettsia တွေထက်တောင်ပိုသေးတာကိုတွေ့ရတယ်ပေါ့နောက်တစ်ခုကကြတော့ဒီ heat တွေ disinfectant တွေကိုတဲ့ပို့ပြီးတော့ resistant ဖြစ်တယ်ပေါ့နော်ဒီကောင်ကပို့ပြီးတော့ခံနိုင်ရည်ရှိနေတာပေါ့နော်ပြီးတော့တဲ့ holding method of pasteurization ကိုတဲ့သူကခံနိုင်ရည်ရှိတာကိုတွေ့ရတယ်အဲ pasteurization ဆိုတာက
ဒီနွားနို့တွေကိုပေါ့နော် sterilization လုပ်တာပေါ့ပိုးတွေမပါအောင်ပေါ့နော်လူတွေတောက်တဲ့အခါအန္တရာယ်ကင်းအောင်လုပ်တာပေါ့နော်အဲ့ method ကနှစ်ခုရှိတယ် holding method နဲ့ flash method နဲ့ holding method ဆိုတာကကြတော့အပူချိန်နည်းနည်းလေးမှာပေါ့နော်60 80လောက်မှာပေါ့သူကနည်းနည်းအချိန်ကြာပေးတာပေါ့လေနောက်တစ်ခု flash method flash လို့လည်းပြောတဲ့အတိုင်းပဲသူကခဏလေးပဲပေးတာဒါပေမဲ့သူကကြာအပူချိန်မြင့်နေပေါ့နော်အပူချိန်မြင့်မှာခဏလေးပဲပေးတဲ့ဟာက flash method ပေါ့ဒါပေမဲ့ဒီကောက်စလေးတွေကို flash method နဲ့တော့သူကတက်လို့ရတယ် holding method နဲ့တော့တက်လို့မရဘူးပေါ့တကယ်လို့ဒါကိုတောက်တဲ့နွားနို့ကဒီ holding method နဲ့ pasteurization လုပ်ထားတယ်ကောက်စလေးတွေလည်းပါနေတယ်ဆိုလို့ရှိရင်အဲ့ milk ကိုတောက်ပြီးအခါကျတော့ Coxiella infection ရနိုင်တယ်ပေါ့နော်နောက်တစ်ခု Rickettsia တွေနဲ့မတူတာကကြတော့ဒီ infected person ပေါ့ကောက်စလေးရောဂါရပြီဆိုလို့ရှိရင်သူက rash တွေမဖြစ်စေဘူးတဲ့ဒီ Rickettsia infection မှာကြတော့ infection ပေးတယ်ဆိုရင်infection ရတဲ့လူနာမှာ rash တွေပေါ်တာပေါ့နော်အနီရောင်အကွက်တွေပေါ်တာကိုတွေ့ရလိမ့်မယ်တဲ့နောက်တစ်ခုကကြတော့ဒီ Rickettsia တွေမှာပေါ့နော် Proteus burgres ရဲ့ strain တွေဖြစ်တယ်ပေါ့ OH19 တို့ OH2 တို့ OHK တို့အဲ့လိုမျိုး strain တွေနဲ့သူကဒီ Rickettsia နဲ့ပေါ့နော်ဒီပေါင်းလိုက်မယ်ဆိုလို့ရှိရင်သူက antigen antibody reaction ဖြစ်ပေါ်ပြီးတဲ့အခါကျတော့ agglutinin ကိုတွေ့ရတယ်ပေါ့နော်သူက agglutination လေးတွေဖြစ်တာကိုတွေ့ရတယ်ပေါ့ဒါပေမဲ့ဒီကောက်စလေးမှာကတော့အဲ့လိုမျိုး agglutination reaction ပေးတာမတွေ့ရဘူးပေါ့နော်အဲ့တစ်ချက်ကလည်းခြားနာတယ်ပေါ့နောက်တစ်ခုကဒီလူတွေကိုတဲ့သူက mode of transmission ဘာနဲ့ကူးလဲဆိုတဲ့အခါကျတော့ injection နည်းနဲ့ကူးတယ်ပေါ့ခုနက Rickettsia တွေကကြတော့ဒီ arthropods တွေ bite ပေါ့နော်ကိုက်တဲ့ခါကျမှကူးတာပေါ့သူကကြတော့အစားအသောက်ကနေကူးတယ်ပေါ့ဒီကောက်စလေးတွေကတဲ့ dust တို့ water တို့ milk တို့ထဲမှာလည်းတဲ့သူကအကြာကြီးအသက်ရှင်နိုင်တယ်ပေါ့နော်အဲ့ဒီနဲ့မတူတဲ့အတွက်ဒါသူ့ရဲ့ properties တွေပေါ့လေဒီဟာကိုနောက်ထပ်အုပ်စုတစ်စုအဖြစ်ထားထားတယ်ပေါ့နော်အဲ့တော့ lower protists ထဲကနောက်ဆုံးတစ်အုပ်စုက Chlamydia ပေါ့နော် Chlamydia ကလည်းဒီ prokaryotic cell structure ရှိတဲ့ unicellular microorganism လေးပဲဖြစ်တယ်ပေါ့နော်သူက obligate intracellular parasite ဖြစ်တယ်ရှေ့မှာလည်းတစ်ခေါက်ပြောတယ်နော် obligate intracellular parasite ကအုပ်စု3စုရှိတယ်Rickettsia ရယ် Chlamydia ရယ် virus ရယ်ပေါ့နော်အဲ့ဒီအုပ်စု3စုကိုမှတ်ထားရမယ်ပေါ့နော်ဒီ Chlamydia ကိုကြည့်လို့ရှိရင်တဲ့သူကဒီမှာ non motile ဖြစ်တယ်ပေါ့ gram stain ဆိုးကြည့်ရဆိုရင် gram negative ဖြစ်တာတွေ့ရတယ်ပေါ့နော်ဒီလို့ရှိရင်သူကဘာမှ multiply လုပ်လဲဆိုတော့တဲ့ host cells ရဲ့ cytoplasm ထဲမှာ multiply လုပ်တာတွေ့ရတယ်နော်သူကအပြင်မှာမနေနိုင်ဘူးပေါ့မနေနိုင်မဲနဲ့ obligate intracellular parasite ဖြစ်တော့ဒီ host ရဲ့ cell ရဲ့ cytoplasm ထဲမှာပဲ multiply လုပ်နိုင်တယ်ပြီးတော့သူ့မှာ distinctive ဖြစ်တဲ့ပေါ့နော် developmental cycle ရှိတယ်ပေါ့နော်ထူးခြားတဲ့ developmental cycle ရှိတယ်ဘယ်လိုမျိုးထူးခြားရလဲဆိုတာတော့ဒီ Chlamydia ရောက်တဲ့ခါကျမှပဲတခြားလေးပြန်ကြည့်ပေါ့နော်နောက်ထပ်တစ်အုပ်စုကတော့ virus တွေပေါ့နော် virus တွေကတဲ့ smallest infectious agent ပေါ့နော်လူတွေကိုရောဂါပေးတဲ့ agent တွေထဲမှာသူကအသေးငယ်ဆုံး infectious agent လေးတွေဖြစ်ကြတယ်ပေါ့သူကကြတော့တခြား higher protist lower protist ထဲမှာပါတဲ့အုပ်စုတွေနဲ့မတူဘူးပေါ့နော်သူကသက်သက်တစ်အုပ်စုဖြစ်တယ်ပေါ့ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ genome ကိုကြည့်လိုက်တယ်ဆိုရင်သူကတစ်ခုပဲပါတယ် DNA ရော RNA အဲ့က DNA ရော RNA ပေါ့နော် nucleic acid element ကတစ်ခုပဲပါတယ်ဘက်တီးရီးယားတို့ ပရိုတိုဇိုးဝါးတို့လိုမျိုးသူကနှစ်ခုလုံးပါတာမဟုတ်ဘူးပေါ့နော်အဲ့ဒီ DNA တို့ RNA တစ်ခုပဲပါတဲ့ဟာကိုတဲ့သူကဒီ protein ကုတ်လေးနဲ့ enclose လုပ်ထားတယ်ပေါ့နော်အဲ့ဒီ protein ကုတ်လေးကို capsid လို့ခေါ်တယ်ပေါ့တခါတလေကြာလို့ရှိရင်တချို့ virus တွေမှာ envelope လို့ခေါ်တဲ့ဟာလေးနောက်တစ်ထပ်ပေါ့နော်နောက်တစ်ထပ်နဲ့ပြန်ပြီးတော့ enclose လုပ်ထားသေးတာကိုတွေ့ရတယ်တဲ့အဲ့တော့ဒီမှာပုံလေးကိုကြည့်အောင်ဒီအစိမ်းရောင်လေးကသူ့မှာပါဝင်မဲ့ DNA ရော RNA ပေါ့နော်အဲ့ဒီရဲ့ nucleic acid တစ်ခုပါမယ်ပေါ့အပြင်က capsid လေးပါမယ် protein ကုတ်လေးပေါ့နော်အဲ့လိုမျိုးနှစ်ခုပါရင်ကိုဒီ virus ရဲ့ structure ကပြည့်စုံသွားပြီပေါ့နော်ဒါပေမဲ့သူ့မှာ envelope မပါတဲ့အတွက်သူ့ကို naked virus လို့ခေါ်လိုက်အောင်မယ်တဲ့တချို့ virus တွေမှာကဒီ nucleic acid နဲ့ capsid အပြင်ကိုပေါ့နော် envelope လေးထပ်ပါတယ်တဲ့အဲ့လိုမျိုးအပြင်ကနောက်ထပ်တစ်ခုပေါ့နော် enclose လုပ်ထားတာလေးပါလို့ရှိရင်တော့တဲ့ envelope virus လို့ခေါ်မယ်ပေါ့နော်ဒါက virus ရဲ့ structure လေး
အဲ့တော့ဒီ virus တွေကတဲ့ reproduce လုပ်တာက living cells ထဲမှာပဲလုပ်မယ်နော်သူကလည်းဒီ obligate intracellular parasite ဖြစ်တဲ့အတွက် living cells ရဲ့နော်ဒီ host ရဲ့ cells ထဲမှာပဲသူကတဲ့ reproduction လုပ်နိုင်တယ်တဲ့သူကသူ့ထဲမှာအဲ့လိုမျိုးလေဟိုကုန်ကျန်းပစ္စည်းတွေဘာမှမပါဘူးမပါဘဲနဲ့ host cells ရဲ့ machine တွေကိုသုံးပြီးတဲ့အခါကျတော့ပဲသူကသူ့ရဲ့ virus particle လေးတွေကို synthesis လုပ်မယ်ပေါ့နော်အဲ့မှာသူ့ရဲ့ virus particle တွေအကုန် synthesis လုပ်ပြီးသွားပြီခုနကပြောတယ် DNA ရော capsid ရော protein code တွေရောအကုန်လုပ်ပြီးသွားပြီဆိုတဲ့ခါကျမှသူကတခြား cell ကိုသွားပြီးတော့ transfer လုပ်ပြီးတော့ infection ထပ်ပေးမယ်ပေါ့နော်အဲ့လိုနေရာဖြင့်သူက reproduction လုပ်တယ်တဲ့အခါကျတော့သူ့ရဲ့ reproduction process ကိုကြည့်မယ်ဆိုလို့ရှိရင် complex ဖြစ်တာကိုတွေ့ရတယ်နော် complex method of growth and reproduction ရှိတယ်တဲ့ပြီးလို့ရှိရင်သူ့မှာတဲ့ eclipse phase လည်းရှိတယ်ပေါ့နော် eclipse phase ဆိုတာကသူကဒီ cells ထဲကိုပေါ့နော် host cells ထဲကိုဝင်ပြီးသွားတယ်ဆိုလို့ရှိရင်သူ့ရဲ့ virus particle လေးတွေဒီ synthesize လုပ်ပြီးတဲ့အခါကျတော့တခြား cell တစ်ခုကိုပေါ့နော် transfer မလုပ်ခင်ပေါ့ဒီ host cells ထဲမှာပဲနေနေတဲ့အချိန်လေးတွေကိုအဲ့ phase လို့ခေါ်တယ်ပေါ့နော် eclipse phase လို့ခေါ်တယ်သူက obligate intracellular parasite ဖြစ်တဲ့အတွက် living cells ထဲမှာပဲ replicate လုပ်နိုင်တယ်ပေါ့နော်အဲ့တော့သူ့ရဲ့ cultivation ကကြည့်မယ်ဆိုလို့ရှိရင် living cell မှာပဲလုပ်နိုင်တယ်လို့ပြောတဲ့အတွက်ဘယ်မှာရှိမလဲဆိုတော့ animals တွေမှာသူ့ကိုမွေးလို့ရတယ် developing chick embryo မှာမွေးလို့ရတယ် tissue culture cell culture မှာမွေးလို့ရတယ်ပေါ့နော်ဒီ inanimate culture media မှာသူ့ကိုမွေးလို့မရဘူးတဲ့အဲ့တော့သူ့ရဲ့ existence ကိုကြည့်မယ်ဆိုရင်cells ထဲမှာပဲနေနိုင်တာဖြစ်တဲ့အတွက် strictly parasitic nature ရှိတယ်ပေါ့နော် living cell ထဲမှာပဲနေနိုင်တယ်ဒါပေမဲ့ living cell တိုင်းတော့မဟုတ်ဘူးတဲ့သူ့အတွက် appropriate ဖြစ်တဲ့ animals လိုအပ်တယ်ပေါ့နော် animals ဒါမှမဟုတ်ရင် plant or bacteria host ပေါ့လေအဲ့လိုမျိုးသူနဲ့ကိုက်ညီတဲ့ appropriate ဖြစ်တဲ့ဒီ living organism တွေထဲမှာပဲသူကလာပြီးတော့ parasite အနေနဲ့ကပ်ပါးကောင်အနေနဲ့နေတယ်နောက်တစ်ခုက virus ပေါ့နော် virus ဆိုတာကကြတော့တဲ့သူက RNA molecule လေးပဲပါတဲ့ structure လေးဖြစ်တယ်ပေါ့နော် close လုပ်ထားတဲ့ circular RNA molecule လေးပဲရှိတယ်တဲ့ single ပဲပါတယ်နော် single stranded small သေးငယ်တဲ့ပေါ့နော်အဲ့ structure လေးရှိတဲ့ဟာကို virus လို့ခေါ်တယ်တဲ့သူက naked RNA ပေါ့နော်ဘာလို့ naked လို့ပြောလဲဆိုတဲ့အခါကျတော့သူ့မှာ capsid လုံးဝမပါဘူးခုနက virus မှာတွေ့ခဲ့သလိုမျိုးအပြင်က protein code လေးလုံးဝမပါဘူးတဲ့မပါတဲ့အခါကျတော့ဒီ RNA လေးပဲပါတယ်ပေါ့နော်အဲ့ structure ကို virus လို့ခေါ်တယ်တဲ့သူကများသောအားဖြင့်ဒီ plant disease တွေမှာတွေ့ရတာပေါ့နော် plant တွေကိုပဲဒုက္ခပေးတာကိုတွေ့ရတယ်ပေါ့နောက်တစ်ခုကကြတော့ prion တဲ့ prion ဆိုတဲ့အခါဒီစကားလုံးကဘယ်ကလာလဲဆိုတော့ proteinaceous infectious particle ပေါ့နော်ဒီ protein ကနေမှဒီ infection ရစေတယ်ဆိုပြီးတဲ့အခါကျသူ့ကို prion လို့နာမည်ပေးထားတယ်ပေါ့သူကကြတော့ဒီ virus နဲ့ဆန့်ကျင်ဘက်ပေါ့နော်သူ့မှာလုံးဝ nucleic acid မပါဘူးတဲ့မပါဘဲနဲ့ protein လေးပဲပါတယ်ပေါ့နော်အဲ့ protein ကလည်းဒီ prion protein လေးကလည်း circular shape လေးပဲရှိတယ်ပေါ့နော်သူကတဲ့ဒီ host ရဲ့ chromosomal DNA ထဲမှာ encode လုပ်ထားတယ်နော် encode လုပ်ထားပြီးတော့သူက transmissible ဖြစ်တယ်ဆိုတဲ့အခါကျတော့ဒီမျိုးဆက်တစ်ခုနဲ့တစ်ခုကိုပေါ့နော် genetic နည်းအရဖြင့်သွားနိုင်တယ်ပေါ့ဒီပုံမှန်လူတွေမှာလည်းဒီ prion protein က encode လုပ်ထားပြီးတဲ့အခါကျတော့ရှိနေတာပေါ့နော်ဒါပေမဲ့သူကအဲ့လိုမျိုးပုံမှန် protein ဆိုလို့ရှိရင်protease enzyme အနေနဲ့ခြေဖျက်လို့ရတယ်ဒါပေမဲ့ဒီရောဂါဖြစ်တော့မယ် prion disease ဖြစ်တော့မယ်ဆိုရင်ဒီ protein တွေကလုံးဝကိုခြေဖျက်လို့မရတော့ဘူးเนาะ degradation လုပ်လို့မရဘူးအဲ့ protein အပိုင်းအစတွေကအုံနောက်ထဲမှာ brain ထဲမှာသွားပြီးတဲ့အခါကျတော့စုပုံနေတာပေါ့နော်စုပုံနေပြီးတော့အဲ့မှာbrain disease တွေဖြစ်တာပေါ့နော်အဲ့လိုမျိုးအားဖြင့်အားကြောင့်မို့သူကဒီ host ရဲ့ host chromosome DNA ထဲမှာ encode လုပ်ထားတယ်လို့ပြောတာเนาะသူကဒီ prions က protein ပဲဖြစ်တဲ့အတွက် virus နဲ့လည်းမတူဘူး virus နဲ့လည်းမတူဘူးတဲ့ဒီ human prion disease တွေက unique ဖြစ်တယ်ပေါ့နော်ဒီလိုမျိုးဒါထူးထူးခြားခြားပဲပေါ့ပုံမှန်လည်းရှိနေတယ်ဒါပေမဲ့လည်းဒီယောဂပြောင်းသွားတဲ့ခါကျမှပဲသူ့ရဲ့ structure က unique ဖြစ်သွားတာတွေ့ရတယ်ပေါ့သူကကြတော့ sporadic ဖြစ်တယ်တဲ့နေရာဒေသတော်တော်များများမှာမတွေ့ရဘူးပေါ့နော်ဒီလိုမျိုးတချို့နေရာဒေသပေါ့လေအဲ့လိုနေရာဒေသမှာပဲတွေ့ရတယ်တဲ့ပြီးတော့သူကgenetic disease ဖြစ်တယ်ပေါ့နော်တကယ်လို့ family history ရှိရဆိုလို့ရှိရင်မိဘဘိုးဘွားမှာဖြစ်ခဲ့တယ်ဆိုရင်သားသမီးမှာလည်းဖြစ်နိုင်တယ်ပေါ့နော်ပြီးတော့ infectious disease လည်းဖြစ်တယ်သူကကူးနိုင်တယ်ပေါ့နော်ဒီ prion disease ဖြစ်နေတဲ့ဒီလိုမျိုးကောင်းနေပေါ့နော်နွားကိုအမဲသားတွေစားမယ်ဆိုလို့ရှိရင်ကြတော့လေအဲ့လူမှာယောဂရနိုင်တယ်ပေါ့နော်
ဒီပုံလေးကကြတော့ခုနကပြောခဲ့တဲ့ virus ရယ် prion ရယ်ခြားနာချက်လေးတွေကိုပြထားတာပေါ့နော်အဲ့မှာ variant virus ပေါ့အဲ့ virus မှာဆိုလို့ရှိရင်တော့သူကခုနကပြောခဲ့တဲ့ဒီ DNA တော့ RNA ပေါ့နော်ဒီ nucleic acid element လေးတစ်ခုပါမယ်ပြီးလို့ရှိရင်အပြင်ကနေ protein ကုတ်လေးပါမယ်ပေါ့နော်အဲ့နှစ်ခုလုံးပါတဲ့ဟာကိုကြတော့ variant virus လို့ခေါ်မယ်ပေါ့ virus ကကြတော့သူ့မှာဒီ circular RNA လေးတစ်ခုပဲပါမယ်ပေါ့နော် nucleic acid လေးပဲပါမယ် protein ကုတ်မပါဘူးပေါ့နောက်တစ်ခုက prion ကကြတော့သူက protein only ပဲပါမယ်ပေါ့နော် P for P လို့မှတ်လို့ရတယ် protein only ပဲပါတယ် structure လေးကိုကြတော့ဒါ prion လို့ခေါ်မယ်ပေါ့ဒါဒီသုံးခုရဲ့ခြားနာချက်ပေါ့နော်အဲ့တော့ဒါ general consideration ကပြီးသွားပြီပေါ့နော်နောက်တစ်ခုက classification of bacteria ပေါ့ bacteria လေးတွေကိုဘယ်လို classify လုပ်ထားလဲဆိုကြည့်ရအောင်ပေါ့နော်အဲ့တော့တဲ့မတို့က classification of organism လုပ်တဲ့အခါမှာပေါ့နော်ဘာကိုသိချင်လို့လဲဆိုတော့တဲ့ဒီ classification လုပ်လိုက်ခြင်းအပြင်ပေါ့နော်ဒီ organism တွေရဲ့ကြားတွေက natural relationship ကိုသိနိုင်တယ်ပေါ့နော်အဲ့ဒီအတွက်ဒီ oral system တစ်ခုကိုလူတွေကလုပ်လိုက်ကြတယ်ပေါ့နော်အဲ့ဒီမှာဒီ bacteriological taxonomy မှာဆိုလို့ရှိရင်သူကအုပ်စု3စုရှိရပေါ့နော် separate အုပ်စု classification လုပ်ထားတာ3ခုရှိတယ်ဒါပေမဲ့တစ်ခုနဲ့တစ်ခုကြားတွေကလည်းတဲ့ interrelated တော့ဖြစ်နေတာတွေ့ရတယ်ပေါ့နော်အဲ့ဒါကဘယ်အုပ်စုတွေလဲဆိုတော့ classification ရဲ့ nomenclature ရဲ့ identification ရဲ့ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့တော့ classification ကကြတော့တဲ့ဒီ organism တွေရဲ့ characteristics တွေကိုကြည့်ပြီးတဲ့အခါကျတော့ပေါ့နော် taxonomic groups တွေခွဲခြားလိုက်တာပေါ့အဲ့တော့ဒီ bacteria classification ကတဲ့ plants တွေ animals တွေမှာသုံးတဲ့ပေါ့နော် classification နဲ့တူတူပဲဖြစ်တယ်တဲ့ဘယ် system ပေါ်မှာမူတည်ပြီးတော့လုပ်ထားလဲဆိုတော့ဒီ Swedish botanist ပေါ့နော် Linnaeus ရဲ့1753 တုန်းကလုပ်ခဲ့တဲ့ပေါ့နော်သူရှာဖွေတွေ့ရှိခဲ့တဲ့သူတီထွင်ခဲ့တဲ့ system ပေါ်မှာ base လုပ်ပြီးတဲ့အခါကျတော့ဒီ bacteria လေးတွေကို classification လုပ်ထားတယ်ပေါ့နော်အဲ့လိုမျိုးလုပ်ဖို့ classification လုပ်ဖို့အတွက်ဆိုလို့ရှိရင် experimental techniques တွေ observational techniques တွေအများကြီးသုံးရတယ်ပေါ့နော်ဘယ်ပေါ်မှာမူတည်ပြီးလုပ်ထားလဲဆိုတော့သူရဲ့ biochemical reactions တွေ physiologic reactions တွေဒီသူ့ရဲ့ပါတဲ့ genetic composition တွေပေါ့နော် morphologic properties တွေပေါ့အဲ့ဟာတွေကိုကြည့်ပြီးတဲ့အခါကျတော့ဒီ characteristics တွေအကုန်လုံးကိုပေါ့နော်ဘယ်ဟာတူတယ်မတူဘူးဆိုတာကိုကြည့်ပြီးတော့တဲ့ bacteria တွေကို taxonomic groups ထဲမှာခွဲထည့်လိုက်တယ်ပေါ့အဲ့တော့ဒါက taxonomic rank ပေါ့နော် rank ကဘယ်ကနေစမလဲ kingdom ကနေစမယ်ပြီးလို့ရှိရင် division class order family genus species ပေါ့များသောအားဖြင့်တော့ species အထိပဲသွားတယ်ပေါ့နော်ထပ်ခွဲလို့ရသေးတယ်ဆိုရင် subspecies တို့ subtypes တို့ထပ်ခွဲတယ်ပေါ့ microbiology မှာဆိုလို့ရှိရင်တော့ family လောက်ကစတင်ရပြီပေါ့နော်အမတို့ကအုပ်စုတစ်ခုကိုစပြောမယ်ဆိုလို့ရှိရင် family ကတော့သိရင်ကောင်းတယ်ပေါ့လေဒါပေမဲ့ရေးတဲ့အခါမှာဆိုလို့ရှိရင်တော့ genus နဲ့ species ကတော့မသိမနေရပေါ့နော်ဒါလေးသိထားရင်ရပြီပေါ့နောက်တစ်ခုကကျ nomenclature ကကျတော့ဒီ organism ကို naming system ပေါ့ဘယ်လိုမျိုးနာမည်ရေးကြမလဲဆိုပြီးတော့ international rules တွေသတ်မှတ်ထားတယ်ပေါ့အဲ့တော့ဒီ organism တစ်ကောင်ရဲ့နာမည်ကိုရေးမယ်ဆိုရင်binomial နှစ်ခုနဲ့ရေးရမယ်ပေါ့ပထမဆုံးလာတဲ့ဟာက genus ဖြစ်မယ်နောက်တစ်ခုက species name ပေါ့နော် genus နဲ့ species name ကိုတဲ့နှစ်ခုလုံးပါအောင်ရေးရမယ်ပေါ့အဲ့မှာ genus name ကိုကြတော့တဲ့ capital letter နဲ့စရေးပြီးတော့ species name ကိုကြတော့ small letter နဲ့ရေးမယ်ပေါ့နောက်တစ်ခုကကိုရေးလိုက်တဲ့ organism တွေရဲ့နာမည်ကိုတဲ့ print မှာဆိုလို့ရှိရင် italic လုပ်ပေးရမယ်နော်ကွန်ပျူတာမှာဆိုရင်တော့စောင်းပေးရမယ်ပေါ့ italic လုပ်ပေးရမယ်ကိုကလက်ရေးနဲ့ရေးမယ်ပေါ့နော် typing နဲ့ရေးဒီ TypeScript နဲ့ရေးမယ်လက်ရေးနဲ့ရေးမယ်ဆိုလို့ရှိရင်တော့ underline လုပ်ပေးရမယ်ပေါ့နော်ဒီမှာနမူနာလေးက Mycobacterium tuberculosis ပေါ့ဒါကတော့ကွန်ပျူတာမှာစောင်းထားတာပေါ့ကိုကလက်ရေးနဲ့ရေးမယ်ဆိုရင်ဒီလိုအတက်ပေါ့နော်ပထမဆုံးအလုံးဖြစ်တဲ့ဒီ genus ရဲ့ပထမဆုံးအလုံးဖြစ်တဲ့ဟာကို capital letter နဲ့ရေးမယ်နောက် species ကကြတော့အကုန်လုံး small letter နဲ့ရေးမယ်ပေါ့အောက်မှာ underline ထားပေးမယ်ပေါ့နော်တားတဲ့ခါကျရင်လည်း genus နဲ့ species ကိုတစ်ဆက်တည်းမတားရဘူးပေါ့နော် genus ကသက်သက် species ကသက်သက်တားပေးရမယ်ပေါ့နောက်တစ်ခုကလည်းနမူနာတူတူပဲပေါ့နော် Streptococcus pyogenes ကိုကရေးမယ်ဆိုလို့ရှိရင်အဲ့မှာ underline တားပေးရမယ်တစ်ခုချင်းစီပေါ့တချို့ name တွေကကြတော့ element 3ခုပါနေတာတွေ့ရတယ်ပေါ့နော်အဲ့လိုမျိုးပါနေတယ်ဆိုလို့ရှိရင်တော့သူကနာမည်ကနှလုံးပဲပေးရမှာဖြစ်တဲ့အတွက်ဘယ်လိုလုပ်လိုက်လဲဆိုတဲ့အခါကျတော့ဂျားထဲမှာ variety ဆိုပြီးတော့ခံလိုက်တယ်ပေါ့နော်
Mima polymorpha oxidant အဲ့ဒါကိုမှသူကစတိုက်မရေးပဲနဲ့အထိုင်းမှာ variety ဆိုတဲ့ပုံစံမျိုးလေးနဲ့ var လေးခံလိုက်တယ်ပေါ့နော်အဲ့ဒါလေးကိုတော့မြင်တာစရာမလိုသူရဲ့ scientific name ဖြစ်တဲ့ဒီသုံးလုံးကိုပဲပေါ့နော်အောက်ကနေ underline ထားပေးရမယ်တချို့ပေါ့နော်ဒီ medical microbiology မှာဆိုရင်တော့pathogenic bacteria တွေကို common names တွေပေးထားတာရှိတယ်ပေါ့နော်ခုနကရှေ့မှာတွေ့ခဲ့တဲ့ mycobacterium tuberculosis ဆိုလို့ရှိရင်အဲ့လိုမျိုးမခေါ်ဘဲနဲ့tubercle bacilli လို့ခေါ်တာလည်းရှိတယ်ပေါ့နော်ပြီးရင်diphtheria bacilli ပေါ့နော်Corynebacterium diphtheriae လို့မခေါ်ဘဲနဲ့ diphtheria bacilli လို့ခေါ်တာလည်းရှိတယ်တဲ့အဲ့မှာ Neisseria gonorrhoeae လို့မခေါ်ဘဲနဲ့ gonococci လို့ခေါ်တာလည်းရှိတယ်ပေါ့နော်Streptococcus pneumoniae လို့မခေါ်ဘဲနဲ့ pneumococci လို့ခေါ်လိုက်တာမျိုးလည်းရှိတယ်တဲ့ဘယ်ကောင်တွေကဘယ်လိုမျိုး common names တွေရှိလဲဆိုတာတော့သက်ဆိုင်ရာခန်းတွေရရင်တော့တွေ့မယ်ပေါ့နော်နောက်တစ်ခုကတဲ့အမတို့က group တစ်ခုလုံးကြီးပြောချင်တယ်ပေါ့ဒီ organism ရဲ့ group တစ်ခုလုံးကြီးပြောချင်တယ်ဆိုလို့ရှိရင်သူ့ရဲ့ generic name ကိုပေါ့နော်အဲ့လိုမျိုး capital letter နဲ့မရေးဘဲနဲ့ပေါ့လေgenus name ကိုအဲ့လိုမျိုးအုပ်စုတစ်စုကိုခေါ်ဖို့ဆိုလို့ရှိရင် capital letter မထည့်ဘဲနဲ့ပေါ့နော်တန်းပြောလို့ရတယ်တဲ့ခုနက mycobacterium tuberculosis mycobacterium လို့မရေးဘဲနဲ့ mycobacteria လို့ရေးလိုက်တယ်ဆိုလို့ရှိရင် mycobacteria အုပ်စုတစ်စုလုံးကိုရည်ညွှန်းတာဖြစ်တယ်ပေါ့နော်အဲ့လိုပဲ Corynebacterium လို့မရေးဘဲနဲ့ပေါ့နော် Corynebacteria လို့ရေးလိုက်တယ်ဆိုရင်လေသူ့ရဲ့အုပ်စုတစ်စုလုံးကိုညွှန်းတယ်ပေါ့နော် Clostridia လည်းတူတူပဲပေါ့ပြီးတော့ဒါ identification ရောက်သွားပြီပေါ့နော်ခုနက classification ကကြတော့ taxonomic group ထဲကိုထည့်ခဲ့တာပေါ့နော် nomenclature ကကြတော့ဒီဘယ်လိုနာမည်ခေါ်ရမလဲပေါ့နော်အဲ့ဒါကို emphasize လုပ်ပြီးတော့သူက nomenclature လို့ပြောခဲ့တာပေါ့ဒီတစ်ခုကကြတော့ identification ပေါ့ identification ကကြတော့ဘယ်မှာသုံးတာလဲဆိုတော့practical use မှာသုံးတာပေါ့နော်သူကဒီမတို့ကလူနာစီကနေမှဒီရလာတယ်ပေါ့နော်specimen ကို isolate လုပ်မယ်ဆိုလို့ရှိရင်ကြတော့ကိုလိုချင်တဲ့ organism တွေရောမလိုချင်တဲ့ organism တွေရောတွေ့ရလိမ့်မယ်နော်လိုချင်တဲ့ organism ဆိုတာကကြတော့ဒီလူနာကိုယောဂပေးနေတယ်ပေါ့နော် pathogenic bacteria ကကိုသိချင်တဲ့အကောင်ပေါ့လိုချင်တယ်ဆိုတာသိချင်တာကိုပြောတာပေါ့နော်ကိုသိချင်တဲ့အကောင်ဒါပေမဲ့ကိုမသိချင်တဲ့ဒီ common cell တွေတို့ environment ကဟာတွေတို့လည်းပါလာနိုင်တယ်ပေါ့နော်အဲ့လိုမျိုးဟာတွေကိုအရင်ဆုံး isolate လုပ်ပြီးတော့ distinguish လုပ်တာကို identification လုပ်တယ်ပေါ့နော်ပြီးရင်သူ့ရဲ့ကာချာထဲမှာပေါ့ဒီ pathogenic bacteria လေးတစ်ကောင်စီရဲ့ special properties တွေရှိမယ်ပေါ့နော်အဲ့ဒါတွေကို verify လုပ်ပေးမယ်ပေါ့နောက်ဆုံးတစ်ခုကကြတော့အဲ့ဒီ disease တွေရဲ့ causative agent ကြတော့ဘာဖြစ်မလဲပေါ့နော်အဲ့လိုမျိုး definitely သိအောင်ပေါ့နော် isolate နဲ့ identify လုပ်ပေးတာကို identification လုပ်ပေးတယ်လို့ပြောတယ်ပေါ့နော်အဲ့တော့ identification မှာဆိုရင်ဒီ terms လေးတွေကိုသိထားရမယ်ပေါ့နော် clone ရယ် strain ရယ် isolate ရယ်ပေါ့ clone ဆိုတာကကြတော့သိပါတယ်ပုံတူပွားတာပဲလေနော်ပုံတူပွားတယ်ဆိုတဲ့အခါကျဒီ bacteria cell လေးပေါ့နော် single cell လေးတစ်ခုရဲ့ progeny ဖြစ်လာတဲ့နောက်ပွားလာတဲ့ဟာတွေအကုန်လုံးကို clones လို့ခေါ်မယ်ပေါ့နော် single cell လေးကမှ binary fission ကနေတစ်ကောင်ကနေနှစ်ကောင်နှစ်ကောင်ကနေလေးကောင်လေးကောင်ကနေရှစ်ကောင်ပေါ့နော်အဲ့လိုမျိုးပွားလာပြီးတော့ colony အုပ်စုကြီးတစ်ခုဖြစ်သွားတယ်ပေါ့အဲ့လိုမျိုး colony ကို clone လို့ခေါ်မယ်တဲ့သူ့မှာဆိုလို့ရှိရင် mutant cell မပါရဘူးပေါ့နော်ဘာလို့လဲဆိုတော့ပုံတူပွားတယ်ဆိုမှတော့မတူတဲ့ cell တွေမပါရဘူးပေါ့နော် mutation ဖြစ်နေတဲ့ cell တွေမပါဘူးအဲ့လိုမျိုးဟာကို clones လို့ခေါ်မယ်နောက်တစ်ခုကကြတော့ strain ပေါ့နော် strain ဆိုတာကကြတော့လေ single ancestral bacteria တစ်ခုတည်းကနေလာတာပေါ့နော်သူကကြတော့ natural habitat ကလာတာလည်းဖြစ်နိုင်တယ် primary culture ကလာတာလည်းဖြစ်နိုင်တယ်ပေါ့နော်ပြီးရင်အဲ့ primary culture ကိုနောက်တစ်ခုထပ်ပြီးတော့လုပ်တယ်ယူပြီးတော့မွေးတယ်ပေါ့နော် sub culture လည်းဖြစ်နိုင်တယ်တဲ့အဲ့တော့နမူနာလေးကိုကြည့်မယ်ဆိုရင်သူကဒီမတူညီတဲ့နေရာဒေသအခုတရာပေါ့နော်မတူညီတဲ့နေရာဒေသတရာကလာတဲ့လူနာအယောက်တရာပေါ့အဲ့အယောက်တရာကနေမွေးမြူလိုက်တဲ့ဒီဆာမိုနယ်လာတိုက်ဖီပေါ့နော်တိုက်ခိုက်ယောဂဖြစ်လို့လူနာတယောက်ယောက်တရာလာကြတယ်ပေါ့အဲ့လိုဆိုရင်မတို့ကကာချာတင်လိုက်ပြီးတော့အဲ့ဒီဆာမိုနယ်လာတိုက်ဖီကိုမွေးလိုက်မယ်မွေးလိုက်လို့ရလာတဲ့အကောင်တရာကိုတဲ့100 different strain လို့ခေါ်တယ်နော်အဓိကဒီမတူညီတဲ့ဟာကိုကြည့်တာပေါ့မတူညီတဲ့ဒေသကလာတဲ့လူနာအယောက်တရာရဲ့ဆာမိုနယ်လာတိုက်ဖီချင်းတော့တူတယ်နော်ဒါပေမဲ့သူဒေသကunrelated ဖြစ်နေတာပေါ့အဲ့လိုမျိုးဆိုလို့ရှိရင်တော့ different strain လို့ခေါ်မယ်တကယ်လို့တူတူပဲကွာဒီရက်ကွက်တစ်ခုထဲကနေလာတယ်ပေါ့နော်ရက်ကွက်တစ်ခုထဲကနေမှအလှတစ်ခုရှိတယ်ပဲထားလိုက်ပါတော့အဲ့ဒီကနေမှ
စားကြတယ်စားကြပြီးရဲ့ခါကျတော့မတော်တဆ food poisoning ရတယ်ပေါ့နော်အဲ့ဒီကနေမှအမတို့ကဘက်တီးရီးယားလေးတွေမွေးမယ်ပေါ့မွေးလိုက်လို့တူတူအကောင်လဲတူတယ်ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့တဲ့အဲ့ဒါကို same strain လို့ခေါ်မယ်ပေါ့နော်အဲ့ဒါကဒီ strain ရဲ့ခေါ်တဲ့ terms လေးပေါ့နော်မတူညီတဲ့နေရာကလာရင် different strain လို့ခေါ်ပြီးတော့တူညီတဲ့ source ကလာတယ်ဆိုရင် same strain လို့ခေါ်လို့ရတယ်နော်နောက်တစ်ခုက isolate ပေါ့ isolate ကတော့ရှင်းတယ်သူကတစ်ခုဆိုတစ်ခုပဲပေါ့နော် primary ကစားတစ်ခုပဲအဲ့တော့တကယ်လို့တာပေါ့နော်လူနာတယောက်ထဲကနေမှအမတို့က10ရက်ဆက်တိုက်ပေါ့နော်ယူပြီးရဲ့ခါကျတော့ကာချတင်မယ်ပေါ့ခုနက typhoid ဘက်ဇလိုင်ကိုပဲပေါ့နော် typhoid ဖြစ်စေတဲ့ဘက်ဇလက်ကိုပဲဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းတဲ့သူကခုနကလိုတနေရာတည်းကလာတယ်ပေါ့နော် common source ကလာတယ်လူနာ10ယောက်ပေါ့အဲ့လူနာ10ယောက်စီကတင်မယ်ဆိုလို့ရှိရင်လည်းတဲ့10 different strain isolate လို့ပဲခေါ်မယ်နော်သူက strain တော့တူမယ်ပေါ့လူနာ10ယောက်က common source ကလာတာဖြစ်တဲ့အတွက် strain တော့တူမယ်ဒါပေမဲ့ isolate အနေနဲ့ပြောမယ်ဆိုလို့ရှိရင်10 different isolates လို့ပဲပြောလိုက်မယ်ပေါ့နော်isolate ကကြတော့ same patient ရပဲ10ကယူတူတဲ့ common source ကလာတဲ့လူနာ10ယောက်စီကပဲ10ခုပဲဖြစ်ပေါ့နော်အကုန်လုံးက different ဖြစ်တယ်ပေါ့အဲ့ဒါကို different isolates လို့ခေါ်မယ်အဲ့တော့ဒီ classification မှာပေါ့နော် bacteria classification မှာဘယ် character တွေကိုသုံးပြီးတဲ့အခါကျတော့ classify လုပ်လဲဆိုတာကိုပြောမယ်ပေါ့နော်ပထမဦးဆုံး international system of classification မှာဆိုရင်သူက major groups တွေပေါ့ order တို့ families တို့ major groups တွေခွဲမယ်ဆိုလို့ရှိရင်သူကဘာတွေကြည့်လဲပေါ့နော်အဲ့ရဲ့ cell ရဲ့ shape တို့ gram stain reaction တို့ spore ပါလားမပါလားပေါ့နော်ပြီးရင် flagella ပါလားမပါလားအဲ့လိုမျိုးအရေးကြီးတဲ့ structures တွေကိုကြည့်မယ်ပေါ့နော်အဲ့လိုမျိုးကြည့်ရဆိုလို့ရှိရင်တော့ major groups တွေခွဲလိုက်မယ်ပေါ့နော်အဲ့ဒါခါကျရင် important structure တွေကိုသူကသုံးပြီးခွဲတယ်ဆိုလို့ရှိရင် major groups တွေဖြစ်သွားတယ်ပေါ့နော်ဒါကြတော့ gram reaction ပေါ့လေခန်းရောင်လေးရှိရဆိုရင် gram positive ပေါ့ပန်းရောင်လေးဆိုလို့ရှိရင် gram negative ပေါ့နော်ဒါ gram positive လုံးလေးတွေပေါ့နော်ဒီဘက်က gram negative အချောင်းလေးတွေပေါ့ဒါကဒီ gram positive ဘက်ဇလိုင်းပေါ့နော် gram positive အချောင်းလေးတွေမှာအထဲမှာဒါ spore လေးတွေရှိတာတွေ့ရတယ်နော်ဒီဖြူဖြူ halo လေးတွေပေါ့နော် white halo လေးတွေကဒါ spore ကကြတော့ဒီ gram stain ကမဆွဲဘူးပေါ့လေမဆွဲတဲ့ခါကျတော့သူ့နေရာမှာအဖြူရောင်အကွက်လေးနေနဲ့တွေ့ရတယ်ပေါ့နော်ဒါဆိုအပြင်ကပြုတ်ထွက်နေတဲ့ spore လေးတွေပေါ့နော် vegetative spore လေးတွေပေါ့နောက်တစ်ခုကကြတော့ minor groups ပေါ့နော် genus တို့ species တို့ခွဲဖို့ဆိုလို့ရှိရင်တော့ပုံစံမျိုးပေါ့နော် minor groups လေးတွေခွဲဖို့ဆိုလို့ရှိရင်တော့သူကတိတ်ပြီးတော့အရေးမကြီးတဲ့ characters တွေကိုသုံးတယ်ပေါ့နော်ဘယ်လိုမျိုး characters တွေလဲဆိုတော့ biochemical reaction တို့သူ့ရဲ့ nutritional requirement ဘာတွေလိုတာလဲတို့ pathogenicity ပေါ့နော်ယောဂပေးနိုင်စွမ်းတို့အဲ့လိုမျိုးပုံမှာတွေမူတည်ပြီးတော့တဲ့ minor groups တွေကိုခွဲလိုက်တယ်ပေါ့နော်ဒါတော့နမူနာလေးပေါ့နော် Pseudomonas aeruginosa ရဲ့ဒီ biochemical test ခွဲထားတဲ့ဟာလေးတွေပေါ့နော်နောက်တစ်ခုကကြတော့တဲ့ Adansonia နဲ့ numerical classification ပေါ့သူကကြတော့တဲ့ဘယ်မှာခွဲတာလဲပေါ့နော်သူက strain တွေကြားထဲမှာခွဲတာတဲ့အကောင်တော့ organism ကတူတူပဲဒါပေမဲ့ခုနပြောခဲ့တဲ့ different strain တွေမှာဆိုလို့ရှိရင်တဲ့ similarities ကဘာတွေရှိလဲ differences တွေကဘာတွေရှိလဲပေါ့နော်အဲ့လိုမျိုးcharacters တွေကိုကြည့်ပြီးခွဲတယ်ပေါ့အဲ့ခါကျသူက strain တူတူပဲorganism တူတူပဲဖြစ်တဲ့အတွက်တဲ့သူ့ရဲ့ဒီ character တွေကတော့ equal important ဖြစ်တဲ့ character တွေကိုသုံးပြီးတော့ခွဲတယ်ပေါ့နော်အဲ့တော့ဒီ strain က acid ကို fermentation လုပ်သလား gas ကို production လုပ်တာရှိလားမရှိလားပေါ့နော် present absent ကိုကြည့်ပြီးတဲ့အခါကျတော့ခွဲတာဖြစ်တယ်တဲ့နောက်တစ်ခုကကြောင့်ဒီ biochemical classification ပေါ့ဒါကတော့အုပ်စုကြီးနှစ်စုကိုခွဲတဲ့ဟာကိုပြောထားတာပေါ့နော်ဒီ prokaryotic cell wall နဲ့ eukaryotic cell wall နဲ့မှာပါတယ်တဲ့ cell wall constitution တွေကမတူကြဘူးပေါ့နော်မတူတဲ့အတွက်ဒီရဲ့ biochemical constitution တွေလိုက်ခွဲလိုက်တယ်ပေါ့နော်ဒီ N-acetylmuramic acid ဆိုလို့ရှိရင်တဲ့ eukaryotic cell မှာမပါဘူး prokaryotic မှာပဲပါတယ်ပေါ့နော်နောက်တစ်ခုက sterol ပေါ့ sterol ဆိုလို့ရှိရင်ကြတော့တဲ့ eukaryote မှာပဲပါတယ် prokaryote မှာမပါဘူးပေါ့နော်အဲ့ဒီ cell wall constituent ကိုကြည့်ပြီးတဲ့အခါကျတော့လေအုပ်စုကြီးနှစ်စုကိုအကြမ်းဖျင်းခွဲလို့ရတယ်ပေါ့နောက်တစ်ခါကျ DNA composition ကိုခွဲတာပေါ့နော်ဒီ bacteria တွေကို classification ကိုတဲ့ဒီ geneticists တွေ genetician တွေပေါ့နော် genetic ကိုလေ့လာလိုက်စားတဲ့လူတွေရဲ့ approach ကကြတော့သူတို့က DNA ကိုပဲခွဲလိုက်တယ်ပေါ့နော်အဲ့တော့ဒီ bacteria လေးတွေဒါမှမဟုတ်လေဒီ organism လေးတွေရဲ့တဲ့ DNA base sequence ကပေါ့နော်ဘယ်လောက်တူလဲမတူလဲပေါ့နော်
ဒီ base လေးတွေရဲ့ sequence လေးတွေကတူတယ်ပေါ့ homology ဖြစ်တယ်ဆိုရင်သူတို့ကို same groups ထဲမှာထည့်လိုက်မယ်ပေါ့နော်မတူဘူးဆိုရင်တခြား groups ထဲမှာထည့်မယ်ပေါ့အဲ့လိုနည်းအားဖြင့်လည်း classification ခွဲလို့ရတယ်ပေါ့နောက်ပြီးတော့ ribosomal RNA ပေါ့နော်ဒီ RNA ဆိုတာကကြတော့ဒီ protein synthesis မှာ essential ဖြစ်တယ်ပေါ့နော်လူတွေရောတိရစ္ဆာန်တွေရောအပင်တွေရောတူတူပဲပေါ့နော်အဲ့တော့ဒီ ribosomal RNA နဲ့သူ့ရဲ့ protein sequence coding လုပ်ထားတဲ့ gene ကိုကြည့်ရဆိုလို့ရှိရင်ပေါ့နော်အဲ့ gene ကကြတော့တခြား chromosome နဲ့ gene တွေထက်ပေါ့နော်သူကဒီ diverse ဖြစ်တာပေါ့နော်ပြောင်းလဲတာနှေးတယ်ပေါ့လေပြောမယ်ဆိုလို့ရှိရင် mutation ဖြစ်တာနှေးတယ်ပေါ့တင်းပြီးတဲ့ခါကျတော့သူကတစ်လျှောက်လုံးမှာ highly conserved လုပ်ထားတယ်ပေါ့နော်highly conserved လုပ်ထားတဲ့အတွက်ဒီကအပြောင်းလဲသိမ့်မရှိဘူးပေါ့နော်တခြား chromosome တွေပြောင်းသွားရင်တောင်မှဒီ ribosomal RNA ကမပြောင်းတဲ့အတွက်အမတို့က classification လုပ်တဲ့နေရာမှာအသုံးဝင်နေပေါ့နော်အဲ့တော့သူကဘယ်ဒါလေးကိုကြည့်တာလဲဆိုတော့ 16S ribosomal RNA ကိုကြည့်ပြီးတဲ့အခါကျတော့ပေါ့နော်သူရဲ့ nucleotide sequence တွေကိုတိုက်ပြီးတဲ့အခါကျတော့တူတယ်ဆိုရင်အုပ်စုတစ်စုထဲထည့်တယ်မတူဘူးဆိုရင်မတူတဲ့အုပ်စုထဲမှာပေါ့နော်အဲ့လိုမျိုးခွဲခြားလိုက်တယ်တဲ့တော့ကြည့်လိုက်မယ်ဆိုရင် morphological classification လုပ်ဖို့ဟာเนาะဒီမှာ attempts တွေအများကြီးပဲရှိတယ် classification types တွေလည်းအများကြီးပဲရှိတယ်အဲ့ခါကျတော့ဒီဘလောက် classification တွေလုပ်ပေါ့เนาะ satisfy ဖြစ်လားဆိုတော့မဖြစ်ဘူးပေါ့ဘယ်classification system ကမှပြည့်စုံနေဆိုတာမရှိဘူးပေါ့เนาะအကုန်လုံးကဒီ pros and cons တွေနဲ့ရှိနေတာပဲပေါ့ရှိနေတဲ့ခါကျတော့ဘယ် classification ကိုသုံးရမလဲဆိုတာပေါ့เนาะ disagree ဖြစ်ကြတယ်ပေါ့တယောက်နဲ့တယောက်အယူအဆမတူကြဘူးပေါ့နော်ဒါပေမဲ့ medical microbiologist တွေကကြတော့တဲ့ဒီ conflict ဖြစ်နေတာတွေကိုရှောင်ရှားခြင်းတယ်ပေါ့နော်သူတို့ကဒီ medical ဘိုင်းမှာကြတော့ငါတို့ကဘယ်အုပ်စုထဲမှာပါတယ်ဆိုတာအဲ့လောက်ကြီးဒီအရေးစိုက်စရာသိမလိုဘူးလို့ထင်တယ်လေနော်ဒီလူနာကိုယောဂပေးနေတာကဘယ်အကောင်လဲပေါ့နော်အဲ့လိုမျိုးသိရင်ကိုမတို့ကဆေးပေးလို့ရသွားပြီနောက်ထပ်ဆက်ပြီးတော့ကုလို့ရသွားပြီပေါ့နော်ဘယ်အုပ်စုထဲမှာပဲပါပေါ့ကိုသိချင်တာကဘယ်ကောင်လဲဘာယောဂပေးနေရလဲပြီးရင်ဘယ် antibiotic ဘယ် antifungal ဘာပေးလို့ရမလဲပေါ့နော်လူနာရဲ့အကျိုးကျေးဇူးကိုပဲကြည့်ပြီးတဲ့အခါကျတော့ခွဲလို့ရတယ်လေနော်အဲ့တော့ခါကျတော့တဲ့ဒီရိုးရိုးရှင်းရှင်းပဲခွဲလိုက်တယ်ပေါ့ simple classification ဒါပေမဲ့ useful ပေါ့နော် working environment မှာ useful ဖြစ်တဲ့ classification ပဲသုံးလိုက်တယ်တဲ့အဲ့တော့ဘာကိုပဲကြည့်လိုက်လဲဆိုရင်ဒီ microscopic morphology ကိုရင်ကြည့်လိုက်တယ်နော်လူနာစီရရတာကmicroscope နဲ့ကြည့်လိုက်တဲ့ခါကျရင်ဒီကော့ကိုင်းလေးလားပေါ့နော်အလုံးလေးလား baseline လေးလားအချောင်းလေးလားအဲ့လိုမျိုးခွဲလိုက်တယ်တဲ့ပြီးလို့ရှိရင် staining characteristic ခုနပြောခဲ့တဲ့ gram reaction ကိုကြည့်တာပေါ့နော် gram positive လား gram negative လားပြီးရင် oxygen requirement ဒီ organism ကိုဒီမွေးမြူလိုက်တဲ့အခါပေါ့နော် cultivation လုပ်လိုက်တဲ့အခါကျရင်သူ oxygen လိုမလိုပေါ့နော်အဲ့လိုမျိုးဟာပေါ်မှာကြည့်ပြီးတော့ပဲခွဲလိုက်တယ်တဲ့အဲ့လိုမျိုး simple classification ကလည်းဒီ practical မှာတော့အသုံးဝင်နေပေါ့နော်အဲ့တော့ဒါက medically important bacteria family ကိုအကြမ်းမြင်ခွဲထားတာလေးပေါ့နော်ပထမဦးဆုံး3အုပ်စုခွဲလိုက်တယ်ဒီမှာ cell wall မပါတဲ့ဟာတွေ cell wall မပါတဲ့ organism တွေကိုတစ်အုပ်စုခွဲထုတ်လိုက်တယ် rigid cell wall ရှိတဲ့ bacteria တွေကိုတစ်အုပ်စုခွဲလိုက်တယ်ပေါ့နော်ပြီးရင် flexible ပေါ့နော် spirochetes အုပ်စုကိုတစ်အုပ်စုခွဲလိုက်တယ်rigid cell wall ကိုမှာနှစ်ခုထပ်ခွဲလိုက်မယ်ပေါ့နော် filamentous ပေါ့ filament ပုံစံရှိတဲ့အုပ်စုကိုတစ်ခုထုတ်လိုက်တယ် simple unicellular ပေါ့ cell တစ်လုံးနဲ့ရှိတဲ့groups ကိုတစ်ခုခွဲလိုက်တယ်ပေါ့အဲ့မှာ cell တစ်လုံးနဲ့ရှိတာကိုမှနောက်အုပ်စုနှစ်ခုထပ်ခွဲမယ်ပေါ့နော် obligate intracellular parasite ပေါ့cell ထဲမှာအသက်ရှင်နိုင်တဲ့ bacteria တွေကိုတစ်အုပ်စုခွဲလိုက်တယ်နော်ပြီးရင် free living ပေါ့ environment ထဲမှာဒီတိုင်းနေနိုင်တဲ့ bacteria တွေကိုတစ်အုပ်စုခွဲလိုက်တယ်တဲ့အဲ့တော့ free living ထဲမှာအမားတို့အများဆုံးကြည့်တာက gram reaction ကိုကြည့်မယ်ပေါ့နော် gram positive လား gram negative လားအဲ့မှာအုပ်စုနှစ်ခုထပ်ခွဲလိုက်တယ် gram positive ထဲမှာကော့ကိုင်းဆိုတော့အလုံးလေးတွေလား baseline rock ဆိုတော့အချောင်းလေးတွေလားပေါ့နော်အဲ့ဒါကိုထပ်ခွဲတယ်ပြီးရင် gram negative ပေါ့ gram negative မှာကျတော့ဒီမှာသူလည်းတူတူပဲကော့ကိုင်းလေးတွေလား baseline လေးတွေလားပေါ့သူ့ရဲ့ baseline မှာတော့ဒီမှာ non enteric နဲ့ enteric ဆိုပြီးထပ်ခွဲလိုက်တယ်ဘာလို့လဲဆိုတော့ gram negative ဒီ baseline တွေကအများကြီးပဲရှိတယ်ပေါ့နော်ရှိတဲ့အခါကျ enteric ဆိုတော့ဒီဦးလမ်းကြောင်းမှာရှိတဲ့ organism တွေလားဦးလမ်းကြောင်းမှာမရှိတဲ့ organism တွေလားပေါ့နော်အဲ့လိုမျိုးဟာကိုထပ်ခွဲလိုက်မယ်တဲ့ဒါကတော့နမူနာပြထားတဲ့ပေါ့နော် medically important bacteria လေးတွေပေါ့အဲ့တော့အသေးစိတ်ပြန်ကြည့်ရအောင်ပေါ့နော်အဲ့ဒီမှာ thick cell wall ပေါ့နော် rigid thick cell ရှိတဲ့ free living တွေကိုအရင်ကြည့်မယ်ပေါ့နော် free living bacteria တွေဘာတွေရှိမလဲ gram positive နဲ့ gram negative နဲ့ပေါ့နော်အဲ့မှာ gram positive ဘက်မှာကော့ကိုင်းနဲ့ baseline နဲ့ခွဲမယ်ပေါ့နော်။မှတော့ baseline ကိုတဲ့မှာ spore ပါတဲ့ baseline နဲ့ spore မပါတဲ့ baseline ဆိုပြီးတော့ထပ်ခွဲလိုက်တယ်ပေါ့။အဲ့တော့ကော့ကိုင်းကိုအရင်ကြည့်အောင်ကော့ကိုင်းထဲမှာဆိုရင်
နမူနာအနေနဲ့2အုပ်စုရှိရပေါ့နော် Streptococcus နဲ့ Staphylococcus နဲ့ပေါ့ Streptococcus ဆိုရင်ဒီမှာ pneumonia တို့ pharyngitis တို့ cellulitis တို့ဖြစ်စေတယ်ပေါ့ဒါရလည်းနမူနာတွေပဲပေါ့နော်သူကနေပေးတဲ့ယောဂတွေကိုနမူနာရေးထားတာပေါ့ Staphylococcus ဆိုလည်းလိုပဲ abscess of skin ရဲ့ other organs တွေဖြစ်စေနိုင်တယ်ပေါ့နောက်တစ်ခုကဒီ rod shape ပေါ့နော် Baseline ထဲမှာဆိုရင် spore ရှိတဲ့ Baseline ပေါ့နော်gram positive spore ရှိတဲ့ baseline ဟိုမှာ aerobic နဲ့ anaerobic ဆိုရှိတယ် aerobic က oxygen ရှိမှပေါက်နိုင်တယ်ပေါ့နော် oxygen ရှိမှ grow လုပ်နိုင်တဲ့organism ကကြ bacillus ဖြစ်တယ်ပေါ့နော်နောက်တစ်ခုက oxygen မရှိမှ grow လုပ်နိုင်တဲ့ baseline ကကြတော့ clostridium ဖြစ်တယ်ပေါ့နောက်တစ်ခုက spore မပါတဲ့ဟာပေါ့နော် non spore forming rods ပေါ့သူကကြတော့လည်းဒီမှာ filament ပါတာနဲ့မပါတာနဲ့ပေါ့နော်filament လေးတွေဖြစ်တာပေါ့နော် filament ပုံစံမဟုတ်တဲ့ဟာလေးတွေက Corynebacterium listeria ဆိုပြီးတော့ဒါနမူနာပြထားတဲ့နှစ်ကောင်ရှိမယ်ပေါ့ပြီးရင် filament ကတော့ဒီ actinomyces နဲ့ nogaria ရှိမယ်တဲ့ဒါ gram positive ထဲကဟာတွေပေါ့နော်နောက်တစ်ခုက gram negative အုပ်စု gram negative အုပ်စုထဲမှာလည်းကော်ကိုင်းကဒီမှာ Neisseria ရှိမယ်ပေါ့ Neisseria အုပ်စုရှိမယ်baseline ပေါ့ baseline မှာဆိုရင်သူက oxygen requirement နဲ့အရင်ခွဲလိုက်တယ်ပေါ့နော် Focastatic ဆိုတာကကြတော့ oxygen ရှိမရှိပေါက်တာပေါ့နော်အဲ့မှာတော့နမူနာအုပ်စုကိုဒီမှာ3အုပ်စုပေးထားတယ်ပေါ့နော် respiratory tract မှာနေတဲ့ organism တွေပေါ့ Haemophilus တို့ Bordetella တို့ Legionella တို့ပေါ့နော်နောက်တစ်ခုက zoonotic zoonotic ဆိုတာကတိရစ္ဆာန်တွေစီကလူတွေစီကိုရောဂါပေးနိုင်တဲ့ organism တွေပေါ့နော် Brucella တို့ Francisella, Pasteurella, Yersinia တွေရှိမယ်ပေါ့နောက်တစ်ခုကကြတော့ entry and related ပေါ့နော်ဦးလန်းကျောင်းမှာနေတဲ့ organism တွေပေါ့အဲ့ organism တွေကမှာEscherichia, Enterobacter, Serratia, Klebsiella, Salmonella, Shigella, Proteus ပေါ့နော်အဲ့ဒီဟာတွေရှိမယ်ပေါ့နောက်တစ်ခုကကြဒီမှာဒီအကောင်တွေကခုနက straight ပေါ့နော်တက်တက်ပေါ့ဒုတ်ချောင်းလိုတက်တက်မတ်မတ်ရှိတဲ့ baseline လေးတွေပေါ့နောက်တစ်ခုကကြ calf ပေါ့နော်သူကကြတော့အချောင်းတော်ချောင်းပဲဒါပေမဲ့ကွေးကွေးလေးနေတာပေါ့နော်ဒီကော်မာရှိတ်လိုကွေးကွေးလေးနေတဲ့ဟာ Campylobacter, Helicobacter, Vibrio အုပ်စုတွေရှိတယ်ပေါ့နော်ဒါကြတော့ Focastatic anaerobes တွေပေါ့အောက်ဆီဂျင်ရှိမရှိပေါက်ဖွားနိုင်တဲ့ဘက်တီးရီးယားလေးတွေနောက်တစ်ခုကကြ obligate aerobes လုံးဝအောက်ဆီဂျင်ရှိမှာပေါ့နော် obligate ဆိုတော့လုံးဝအောက်ဆီဂျင်ရှိမှပဲပေါက်တယ်ပေါ့နော်အဲ့ဒါက Pseudomonas species တွေရှိမယ်တဲ့နောက်တစ်ခုက obligate anaerobe အောက်ဆီဂျင်လုံးဝမရှိမှပေါက်မဲ့အကောင်ပေါ့နော်အဲ့ဟာကြတော့ Bacteroides ရှိတယ်တဲ့ဒါက gram negative ထဲမှာရှိတဲ့အုပ်စုပေါ့နော် gram negative အုပ်စုနောက်တစ်ခုကကြ acid fast တဲ့ acid fast ကကြတော့သူက gram stain ဆိုလို့မရဘူးပေါ့နော်နမူနာက mycobacterium အုပ်စုပေါ့သူက gram stain မှာသူ့ရဲ့ cell wall ကမဆွဲဘူးပေါ့နော်မဆွဲတဲ့ခါကျတော့ acid fast ဆိုတဲ့သဘောက acid နဲ့ချွတ်တာကိုခံနိုင်ရရှိတာပေါ့နော်တခြား stain တစ်ခုဆိုးလိုက်တဲ့ acid နဲ့ချွတ်လိုက်တဲ့ဟာကိုသူ cell wall ကခံနိုင်ရရှိနေတဲ့ဟာကိုမတို့ကacid fast baseline တွေလို့ခေါ်တယ်ပေါ့နော်အဲ့ဒါက mycobacteria အုပ်စုပါတယ်နောက်တစ်ခုကကြတော့non free living ရောက်သွားပြီပေါ့နော် non free living ဆိုတော့ cells ထဲမှာပဲနေနိုင်တယ် obligate intracellular parasite ကအုပ်စု2ခုရှိတယ် Rickettsia ရဲ့ Chlamydia ရဲ့နော်တကယ်က3ခုရှိရပါလေဒီမှာဘက်တီးရီးယားအကြောင်းပဲပြောနေတာမလို့ virus ကိုထည့်မပြောတော့တာပေါ့ပြီးရင် flexible thin wall ပေါ့နော်သူကcell wall ကပပလေးရှိတဲ့ဟာက Spirochete အုပ်စုရှိတယ်တဲ့လူကိုဒုက္ခပေးတဲ့ယောဂပေးနိုင်တဲ့ Spirochete အုပ်စု3ခုပေါ့နော် Treponema, Borrelia နဲ့ Leptospira ဆိုပြီးရှိတယ်ပေါ့နောက်ဆုံးတစ်ခုကကြာ wallless cells နော်လုံးဝ cell wall မပါတဲ့ဟာက Mycoplasma ရှိမယ်တဲ့ဒါကတော့ medically important bacteria အုပ်စုကိုပေါ့နော်အကြမ်းမြင်လေးပြောထားတာပေါ့အဲ့တော့အမားတို့ laboratory မှာပေါ့နော် bacteria identification ကိုဘယ်လိုလုပ်လဲပေါ့နော်အဲ့ဒါလေးကိုsummary လေးပြန်ကြည့်ရအောင်ပေါ့စဆုံးနဲ့ microscopic နဲ့ကြည့်လိုက်မယ်ပေါ့နော် microscopic morphology ကိုကြည့်မယ်တဲ့အဲ့မှာ shape လေးကဒီလိုမျိုး coccus အလုံးလေးလား coccobacilline ပေါ့နော်အလုံးနဲ့အချောင်းကြားပုံစံလေးလားပေါ့နော်vibrio ဆိုရင်သူကကွေးလေးပေါ့နော်အချောင်းတော်ချောင်းပေါ်မှာသူကတက်တက်မတ်မတ်မနေပဲကွေးလေးလားပေါ့နော် bacilline ဆိုရင်ဒီလိုတက်ဒုတ်ချောင်းပေါ့ Spirella နဲ့ Spirochete ကတော့ဒီလိုမျိုးspiral shape ရှိတာချင်းတော့တူတယ်ပေါ့နော် flexus နဲ့ non flexus ပဲကွဲသွားတယ်ဟာပေါ့နောက်တစ်ခုက gram staining reaction ကြည့်မယ်ပေါ့နော်အမတို့ကအဲ့မှာ gram stain ဆိုးပြီးကြည့်လိုက်တဲ့ခါကျရင်ဒီဘက်ကလိုမျိုးခရမ်းရောင်လေးတွေလားဒီဘက်ကလိုမျိုးပန်းရောင်လေးတွေလားပေါ့နော်ခရမ်းဆိုရင်ဒါ gram positive လို့ပြောပြီးတော့ပန်းရောင်ဆိုရင် gram negative လို့ပြောမယ်ပေါ့တခြား differential strain တွေလည်းဆိုလို့ stain တွေလည်းဆိုလို့ရသေးတယ်တဲ့ခုန acid fast လိုပုံစံမျိုးပေါ့လေနောက်တစ်ခုကကျတော့ flagella တွေ spores တွေ granules တွေ capsule တွေပါမပါကြည့်မယ်ပေါ့နော်အဲ့ဒီကြည့်ပြီးတဲ့ခါကျတော့လေဒီ microscopic နဲ့ခွဲလို့ရတယ်ပေါ့လေဒီပုံလေးဆိုရင်ဒါ capsule လေးတွေကိုပြတာပေါ့နော်
ဒီအလဲမှာရှိတဲ့အချောင်းလေးကဒါဘက်တီးရီးယားလေးပေါ့နော်သူ့ရဲ့ဘေးကဟီလိုလေးကဒါကပ်ဆူလေးကိုပြောတာပေါ့နော်အဲကပ်ဆူလေးကကြည့်ပြီးတဲ့အခါကျတော့ capsulated bacteria ဆိုပြီးတော့ list လိုက်ရှိရပေါ့လေအဲဆိုရင် capsule မပါတဲ့ bacteria တွေကိုတခါတည်းတန်းဖေလို့ရပြီပေါ့နော် capsule ပါတဲ့ bacteria တွေကပဲစဉ်းစားတော့မယ်ပေါ့ဒါဆိုရင်ဒါ chain လိုက်ရှိရပေါ့နော်ခုနကဒီ gram positive ကိုမှသူကကော့ကိုင်းကိုမှ chain လိုက်နေတယ်ပေါ့အဲ့ဆိုလို့ရှင်ဒါ chain လိုက်နေတယ်ဆိုတော့သူ့ရဲ့ properties အရာပြောမယ်ဆိုလို့ရှင်ဒါ streptococci ဖြစ်နိုင်တယ်ပေါ့နော်ဒါတော့ gram negative bacteria လေးပေါ့ gram negative ကိုမှ bacilli လေးပေါ့နော် gram negative bacilli ကတော့အများကြီးရှိတဲ့အတွက်တန်းပြီးတော့နော်ပြောလို့မရသေးဘူးပေါ့ဒီဘက်ကလိုမျိုး gram positive ကို chain လိုက်ဆိုရင်တော့ဒါကိုယ်ကောင်းထဲမှာစဉ်းစားလို့ရပြီပေါ့နော်တခြား test တွေတော့လုပ်ကြည့်ရအောင်ပါပေါ့လေဒါပေမဲ့ morphology အရဆိုရင်အဲ့ဒီ streptococcus အုပ်စုကိုစဉ်းစားထားမယ်ပေါ့လေနောက်တစ်ခုက microscopic ပေါ့နော်ခုနက microscope နဲ့ကြည့်ပြီးသွားလို့ရှိရင်ကာချာလုပ်လိုက်တော့မယ်ပေါ့နော် cultivation လုပ်လိုက်ပြီးတော့နောက်တစ်ရက်မှာပေါ်လာတဲ့ colony လေးတွေကိုကြည့်မယ်ပေါ့နော်သူ့ရဲ့ texture တို့သူ့ရဲ့ size တို့သူ့ရဲ့ shape တို့နော်သူ pigment ထွက်မထွက်ပေါ့နော်အဲ့လိုမျိုးဟာလေးတွေကြည့်မယ်တဲ့ဒီမှာဆိုကြည့်လိုက်ဒါဆိုရင်ချောချောမွေ့မွေ့လေးပေါ့နော်ပြီးတဲ့အခါကျတော့ shape ကကြတော့ဒီမှာအဝိုင်းလေးပေါ့နော်အဲ့လိုမျိုးကြည့်လို့ရတယ်ဒီမှာဆိုရင်သူ့ရဲ့ဟာကြည့်ရအကျဉ်းကြီးပေါ့နော်အဲ့လိုမျိုးဟာကြည့်လို့ရတယ်တဲ့ပြီးတော့အယောင်လေးတွေရောပေါ့ဒီမှာဆိုအဖြူရောင်လေးရှိမယ်ဒီမှာဆိုအဝါရောင်လေးရှိမယ်ပေါ့နော်အဲ့ပေါ်မှာကြည့်ပြီးတဲ့အခါကျတော့သူ့ရဲ့ colonial morphology ကိုကြည့်ပြီးတော့ဘယ် organism ဖြစ်နိုင်လဲဆိုအကျဉ်းမြင့်ပေါ့နော်ကြည့်လို့ရမယ်တဲ့ဒီပုံကကြတာဒီ special media ပေါ်မှာပေါ့ဒီကဆိုရင် media တစ်ခုတယ်ဒါပေမဲ့ဒီဘက်က bacteria ဆိုလို့ရှိရင်ပန်းရောင်လေးပေးပြီးတော့ဒီဘက်က bacteria ဆိုရင် colorless လေးပေးတယ်ပေါ့နော်ဘာရောင်မှမရှိတော့ဘူးပေါ့အဲ့လိုမျိုးနည်းအားဖြင့်အမတို့ကအကြမ်းမြင်ခွဲလို့ရတယ်ပေါ့နော်ဘယ် bacteria ဆိုရင်ဒီပန်းရောင်လေးပေးမလဲဘယ် bacteria ဆိုရင် colorless ကြည့်မလဲဆိုတာအကြမ်းမြင်ခွဲမယ်ပေါ့အခုက physiological characteristics တွေကြည့်ပြီးတော့ identify လုပ်လို့ရတယ်ပေါ့နော်ဒီ organism ကဒီ specific enzyme ဘာတွေထုတ်လဲပေါ့နော်သူရဲ့ nutritional status ကသူဘာတွေကြိုက်လဲပေါ့နော်ပြီးရင် oxygen requirement ဘယ်လိုရှိလဲအဲ့ပုံမှာတွေကြည့်ပြီးတဲ့အခါကျတော့တဲ့ diagnostic text တွေအများကြီးပဲစမ်းလို့ရတယ်ပေါ့နော်နောက်တစ်ခုက chemical analysis ပေါ့တချို့ bacteria လေးတွေကတဲ့protein တို့ fatty acid တို့ထုတ်တယ်ပေါ့နော်အဲ့လိုမျိုးထုတ်တဲ့ပေါ်မှာကြည့်ပြီးတဲ့အခါကျတော့ပေါ့နော် specific chemical substance ကိုအမတို့က test လုပ်ပြီးတဲ့အခါကျတော့လေဘယ် bacteria လဲဆိုတာပြောလို့ရတယ်ပေါ့နော်နောက်တစ်ခုက serological analysis ပေါ့serology ဆိုတဲ့အတိုင်းပဲ antigen antibody reaction ကိုစမ်းမှာပေါ့နော်ကိုက bacteria လေးကိုမွေးထားတယ်ပေါ့မွေးထားတဲ့အခါကျတော့ကိုမှ antigen ရှိတယ်ပေါ့နော်အဲ့တော့နောက်ထပ်အပြင်ကနေ synthesis လုပ်ထားတဲ့ antibody နဲ့ပေးတွေ့လိုက်မယ်ပေါ့နော်ဒီကိုသိချင်တဲ့ bacteria ရဲ့ antigen နဲ့ကိုက်ညီမယ်ထင်တယ်ပေါ့နော် antibody လေးကိုထည့်ပြီးတဲ့အခါကျတော့အဲ့လိုမျိုးရောလိုက်တဲ့အခါကျရင်တကယ်လို့သာသူတို့နှစ်ခုကတူတယ်ဆိုလို့ရှိရင် antigen antibody reaction ဖြစ်ပြီးတဲ့အခါကျတော့မြင်ရမယ်ပေါ့နော်ဟိုကမျက်စိနဲ့မြင်နိုင်တဲ့system တစ်ခုကိုလည်းထည့်ထားမယ်ပေါ့ coloring system တစ်ခုထည့်ထားတယ်ဆိုရင်သူတို့နှစ်ခုပေါင်းသွားတာကိုတွေ့နိုင်တယ်ပေါ့နော်အဲ့ဆိုလို့ရှိရင်ကိုသိချင်တဲ့ bacteria ဟုတ်တယ်ပေါ့လေကိုရှာနေတဲ့ bacteria ဟုတ်တယ်ဆိုတာကိုသိနိုင်တယ်တကယ်လို့သူတို့နှစ်ခုကမပေါင်းခဲ့ဘူးဆိုရင်တော့မဟုတ်သေးဘူးပေါ့နော်တခြားတစ်ကောင်ရဲ့ antibody နဲ့ထပ်စမ်းရမယ်ပေါ့နော်အဲ့လို serological analysis လုပ်ပြီးတော့လည်း identification လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျမတို့ lecture ကတော့ပြီးသွားပြီပေါ့နော်အဲ့တော့ home message အနေနဲ့ဆိုလို့ရှိရင်နည်းနည်းလေးပေါ့နော် general consideration မှာဘာတွေမှတ်မိရမလဲ prokaryotic cell structure ဆိုတာဘာတွေလဲ eukaryotic cell structure ဆိုတာဘယ်လိုမျိုးလဲပေါ့နော်အဲ့တော့ prokaryote တွေကဘာတွေလဲ eukaryote တွေကဘာတွေလဲ higher protists ထဲမှာဘာတွေပါလဲ lower protists ထဲမှာဘာတွေပါလဲเนาะအဲ့ဒါလေးတွေကတော့သိထားရမယ်ပေါ့နောက်တစ်ခုက classification of bacteria ပေါ့နော်ဒီ classification မှာတော့အဓိကအရေးကြီးတာကကျွန်တော်တို့စာရေးမယ်ဆိုလို့ရှိရင်ပေါ့နော် binomial system ကိုသုံးတယ်ပေါ့နော်ဆိုတာကိုသိရမယ်အဲ့ဒီမှာ genus နဲ့ species နဲ့နှစ်ခုတွဲပြီးတော့ရေးမယ်ပေါ့ genus ကိုရေးတဲ့အခါကျလို့ရှိရင်သူကဒီမှာရှေ့စလုံးကို capital letter နဲ့ရေးမယ် underline ထားမယ်เนาะ species ကကြတော့ small letter နဲ့ပဲရေးမယ်ပြီးရင် underline ထားမယ်ပေါ့အဲ့ဒီနဲ့ဒီbacteria တွေကိုနာမည်ခေါ်ကြမယ်ပေါ့ပြီးရင် medically important bacteria ဘာတွေရှိလဲပေါ့နော်ပြီးရင်အဓိကဒီ medical microbiology မှာအရေးကြီးတာက identification ပေါ့ bacteria identification ကိုဘယ်လို methods တွေသုံးပြီးတဲ့အခါကျတော့ရှာလို့ရလဲပေါ့နော် patient စီကရလာတဲ့ specimen ကနေတဆင့်ပေါ့နော် patient ကိုယောဂပေးနေတဲ့ဒီ bacteria အနေနဲ့ဘာအနေနဲ့ပေါ့နော် infectious agent ကဘာလဲဆိုတာကိုဘယ်လို methods တွေသုံးပြီးတော့ရှာလို့ရလဲဆိုတာကိုသိထားရမယ်ပေါ့နော်
အဲ့ဆိုရင်လက်စာကတော့ဒီထိပဲပေါ့နော်အားလုံးကိုကျေးဇူးတင်ပါတယ်မေးစရာလေးတွေရှင်လည်းမေးလို့ရပါတယ်နော်